ဒီနှစ်ကဆိုလို့ရှိရင်ကျမတို့တယောက်ချင်းစီတိုင်းအတွက်အနားယူရတဲ့နှစ်ဖြစ်တယ်။နော်ကျမတို့နားကျင်သည်ဖြစ်စေမနားကျင်သည်ဖြစ်စေကျမတို့ကိုဖခင်က slow down ပို့ပြီးတော့နေနေနဲ့သွားဖို့ရန်အတွက်ပြင်ဆင်ပေးတဲ့နှစ်ဖြစ်တယ်။အချို့တွေလည်းဒီအရာကိုလက်မခံနိုင်တဲ့သူတွေရှိတယ်။အချို့တွေလည်းပဲဒီအရာနဲ့ပတ်သက်ပြီးယုံကံရတဲ့သူတွေလည်းရှိမှာပဲ။ကျမတို့တင်တယောက်တည်းမဟုတ်ပါဘူး။ကမ္ဘာမှာအဲ့လိုမျိုးလူတွေအများကြီးရှိတာဖြစ်တယ်။အဲ့မဲ့ကျမတို့ဒီနေ့မှာတော့နှုတ်ကပတ်တော်တွေကနေပြီးတော့ကြည့်ရှုသွားမယ်ဖခင်ဒီကာလမှာကျွန်တော်ကျမတို့ကိုဘာတွေလုပ်စေချင်တယ်လဲဆိုရဲရကျွန်မတို့ကတော့အခုလိုမျိုးတစ်နှစ်ပဲကြုံရတာပါဣသရေလလူတွေဆိုရင်ဖခင်ကသူတို့ကို9နှစ်မှာတကြိမ်ပေါ့6နှစ်ပြီးရင်9နှစ်မြောက်တဲ့နှစ်တိုင်းကသူတို့အတွက်အနားယူရတဲ့နှစ်ဖြစ်တယ်တစ်နှစ်လုံးဟောအဲ့တော့အဲ့လိုမျိုးသားကျွန်မတို့ကို9နှစ်သားတစ်ခါနားရမယ်ဆိုလို့ရှိရင်ကျွန်မတို့ဘလောက်တောင်မှအော်နေကြမလဲအခုလိုမျိုးနှစ်တွေအများကြီးကြာပြီးမှအော်အချို့ဆိုလို့ရှိရင်လေကိုယ့်ရဲ့အသက်40ရှိလာမှဒီလိုမျိုးတစ်နှစ်နားရတာပါ။အော်အချို့ဆိုလို့ရှိရင်လေအသက်30လောက်ရှိမှတခါဒီလိုမျိုးတစ်နှစ်လုံးနားရတဲ့အရာတွေကြုံရတာဖြစ်တယ်။လူတွေများစွာကအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မခံစားနိုင်ကြဘူး။အော်အဲ့လိုမျိုးနားရတဲ့အရာကိုမနှစ်သက်ဘူးဆိုတာကျမတို့မြင်တွေ့ရတာဖြစ်တယ်။အဲ့တော့အနားယူခြင်းဆိုတာကလူအချို့တွေကနားမလည်ဘူး။ဖျားခင်စီကနေလာတဲ့ကောင်းကြီးဖြစ်တယ်ဆိုတဲ့အရာကိုကျမတို့နားလေဖို့ရန်အတွက်သိက္ကိုအရေးကြီးပါတယ်။မဟုတ်ဘူးဆိုရင်ကျမတို့ကဖျားသခင်ကကျမတို့ကိုအချိန်ပြည့်အလုပ်ပဲလုပ်ခိုင်းနေဖျားလို့အချို့ကထင်နေတဲ့သူတွေရှိတယ်။ယေရှုကိုယ်တိုင်ကဒီမြေကြီးကိုသူလာတဲ့အခါမှာသူ့ရဲ့ဂတိတော်ကိုပြောပြပါတယ်။ကျွန်မနဲ့အတူမဿဲခန်းကြီး17အငယ်28 30ကိုဖတ်ကြည့်အောင်ယေရှုကပြောတယ်ဝင်လေပင်ပန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်ငါတပိုးကိုတင်၍ထမ်းကြလော့ငါထံ၌နီးခံကြလော့ငါသည်နူးညံ့သိမ်မွေ့နှိမ်ချသောသဘောရှိ၏သင်တို့စိတ်နှလုံးသည်တက်တာခြင်းကိုရလိမ့်မည်အကြောင်းမူကားငါတပိုးသည်ထမ်းလွယ်၏ငါဝင်လေပို့၏ဟုမိန်တော်မူ၏အာမင်အဲ့တော့ဖခင်ကဂတိပေးတယ်သူ့ရဲ့ဝင်ကပို့လိမ့်မယ်သူ့ရဲ့တဘိုးကပို့လိမ့်မယ်အဲ့တော့ဖခင်ရဲ့ဂတိတော်ကကျမတို့ကိုတိတ်ဆိတ်ငြိမ်သက်ခြင်းပြေဝခြင်းလန်းဆန်းခြင်းဆိုတဲ့အရာတွေနဲ့ဖြစ်ပေးချင်တာဖြစ်တယ်လူသားကလည်းအဲ့ဒီအရာကိုတကယ်ပဲလိုချင်ပါတယ်လူတိုင်းကငြိမ်ချမ်းခြင်းကိုလိုချင်တယ်လူတိုင်းကပြေဝခြင်းကိုလိုချင်တယ်လူတိုင်းကတည်ငြိမ်ခြင်းကိုလိုချင်တယ်လူတိုင်းကငြိမ်သက်ခြင်းကိုလိုချင်ကြတာဖြစ်တယ်ဘလောက်ပဲရှုပ်ထွေးမှုတွေလှုပ်ဆောင်နေပါစေလူရဲ့အထဲထဲမှာကတော့ဒီအရာကိုလူတိုင်းတောင်းတကြတာကြီးပဲဖြစ်တယ်ကိုယ့်ရဲ့အိမ်မှာဘယ်သူကမှနေ့တိုင်းမှာစူပူနေတဲ့အရာကိုကြိုက်တဲ့လူမရှိပါဘူးလူတိုင်းကအိမ်မှာညီဝတ်စွာနဲ့အားလုံးကဟာမိုနီဖြစ်ဖြစ်တညီတညွတ်ထဲသွားလာတဲ့အရာကိုလိုချင်ကြတာကြီးပဲဖြစ်တယ်မရနိုင်သေးတာပဲရှိကောင်းရှိလိမ့်မယ်ဒါပေမဲ့နှလုံးသားထဲမှာတော့ဒီအရာကိုလိုချင်ကြတာကြီးပဲဖခင်ကိုယ်တိုင်ကလည်းအဲ့ဒီအရာကိုပေးချင်တယ်လို့ခရစ်ပေးပြီးသားဖြစ်တယ်ဝင်လေးပင်ပန်းတဲ့အရာတွေကဖခင်ပေးတဲ့အရာမဟုတ်ပါဖခင်ကကျမတို့ကိုအနာပေးခြင်းနဲ့ဖခင်ဖြစ်တယ်ပို့ပါခြင်းကိုပေးခြင်းနဲ့ဖခင်ဖြစ်တယ်ဒါကြောင့်လေသူကလူကိုဖန်ဆင်းတဲ့အခါမှာလူသားကိုဖန်ဆင်းပြီးချင်း6ရက်သူကဖန်ဆင်းခြင်းကိုပြုတယ်9ရက်မြောက်တဲ့နေ့ဟာတော့ဖခင်ကအနာယူတဲ့နေ့ဖြစ်တယ်ဆိုတဲ့အရာကိုကျမတို့ကဘာဦးချမ်းခန်းကြီးနှစ်မှာကျမတို့ကြည့်မယ်ဆိုရင်မြင်တွေ့ရအဲ့တော့လူသားက6ရက်နေမှာဖန်ဆင်းပြီးတော့ဖယားကအရာအားလုံးကိုကောင်းတယ်လို့ပြောပြီးတော့9ရက်နေကြတဲ့အခါမှာဖယားခင်ကသူ့ကိုယ်တိုင်အနာယူတယ်လို့ပြောတယ်အဲ့တော့အနာယူခြင်းကလူတွေကကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဖယားခင်ကတော့လုပ်ကိုလုပ်ရမယ့်အရာတစ်ခုဖြစ်တယ်ဆိုတာကိုလူတိုင်းကိုသိအောင်သူ့ကိုယ်တိုင်အနာယူပြတာဖြစ်တယ်လူကဖန်ဆင်းပြီးခြင်းမှာလူက9ရက်မြောက်တဲ့နေ့မှာစပြီးတော့အလုပ်လုပ်ရတာမဟုတ်ပါဖယားခင်အထဲထဲမှာအနာယူရတာဖြစ်တယ်ဖယားရဲ့အထဲထဲမှာအနာယူတဲ့အခါမှာဖယားသခင်ကလူသားကိုသိစေချင်တယ်မင်းတို့ကဖန်ဆင်းတာပထမဦးဆုံးမင်းတို့ရဲ့ primary work ပထမဦးဆုံးမင်းတို့လုပ်ရမယ့်အလုပ်အစပြုရမယ့်အရာကဖယားရဲ့အထဲထဲမှာအနာယူခြင်းဖြစ်တယ်ဆိုရရသိစေချင်တာဖြစ်တယ်အာမင်အဲ့တော့ဒါကြောင့်မလို့နားလေစေချင်တယ်လူဟာအစပြုပြုခြင်းမှာအနာယူခြင်းနဲ့အစပြုရမယ်ပြောပါဦးအစပြုခြင်းမှာအနာယူခြင်းနဲ့အစပြုရမယ်ဂျူးလူမျိုးတွေရဲ့နေ့နဲ့ညနေနဲ့ပိုင်းခြားတာအရင်စိတ်ဝင်စားစရာကောင်းတယ်ကျမတို့ကနေ့တစ်နေ့ကိုဘာနဲ့စလဲဆိုမနက်ခင်းကနေစတယ်ဟုတ်တယ်မလားအဲ့တော့အလုပ်တွေလုပ်ကြတယ်ပြီးတော့ဘာနဲ့အဆုံးသတ်လဲညနဲ့အဆုံးသတ်တယ်အလုပ်တွေလုပ်ပြီးပင်ပန်းပြီးတဲ့ခါကျမှပဲလူတွေကဘာလုပ်ကြရလဲ
အနာယူကြတာဖြစ်တယ်ဒါကကျမတို့လူတွေအားလုံးရဲ့သတ်မှတ်ထားတဲ့နေ့နဲ့ညဖြစ်တယ်ဒါပေမဲ့ဂျူးတွေကကြဗျောင်းမြန်သူတို့ရဲ့နေ့တနေ့ရဲ့အစပေးချိန်လေးဆိုညနေ6နာရီနောက်ပိုင်းကနေစတာဖြစ်တယ်အဲ့သူတို့ရဲ့နေ့တနေ့အစဖြစ်တယ်အဲ့တို့ကပထမဦးဆုံးနေ့တနေ့ရဲ့အစမှာဘာလုပ်ရသလဲဆိုတော့အနားယူခြင်းနဲ့စရတယ်အနားယူတယ်ပြီးတော့မှနောက်တနေ့မနက်မှာသူတို့ကစတင်ပြီးတော့အလုံးလုံးကြတယ်အဲ့ဒါကသူတို့ရဲ့ညနေဖြစ်သွားပြီသူတို့ရဲ့နော်နေ့ရဲ့ဒုတိယအပိုင်းဖြစ်သွားတယ်ကျမတို့ကကြတော့နေ့တနေ့ရဲ့အစမှာစပြီးတော့အလုံးလုံးတယ်ဆိုတော့ concept ရှိတယ်အတွေးခေါ်ရှိတယ်သူတို့ကတော့နေ့တနေ့ရဲ့အစဟာအနားယူခြင်းနဲ့စားတယ်လို့သူတို့ကသတ်မှတ်ထားတာဖြစ်တယ်။ကျမလည်းပဲမိတ်ဆွေကိုဟုတ်ပါတယ်။တင်ရတော့ဂျူးလူမျိုးဟုတ်ချင်မှဟုတ်လိမ့်မယ်။ဒါပေမဲ့ကျမရဲ့အတွေးခေါ်နည်းနည်းပြောင်းလဲဖို့လိုအပ်တာဖြစ်တယ်။ဘာကြောင့်မလို့လဲဆိုတော့ကျမတို့ဟာအနာယူခြင်းနဲ့အစပြုတယ်ဆိုလို့ရှိရင်ကြံတဲ့အရာတွေကိုလှုပ်ဆောင်တဲ့အခါမှာအာအင်အပြည့်အဝနဲ့လှုပ်ဆောင်နိုင်မှာဖြစ်တယ်။မဟုတ်ဘူးကျမတို့ကနေ့တစ်နေ့စတာနဲ့ငါစူးစမ်းရမယ်။ငါလှုပ်ရမယ်။ငါဆိုတဲ့အရာတွေနဲ့ကျမတို့ကအစပြုနေမယ်ဆိုရင်ကြံတဲ့အခါကျမတို့ကအနာယူခြင်းကိုကြတော့အရေးကြီးတဲ့အရာတစ်ခုလို့ကျမတို့မသတ်မှတ်တော့ဘူးအဲ့ဒီအပြင်ကျမတို့က energy တွေဟာအလုံးကုန်သွားလို့ပြန်ပြီးတော့အာယူရတာအာပြန်ဖြည့်ရတာလို့ကျမတို့ကမြင်သွားစရာအကြောင်းရှိရယ်ဖခင်ကအဲ့လိုမျိုးမဟုတ်ဗျောင်းမြန်ဖြစ်တယ်ဖခင်တခင်ကအရင်ဆုံးအနာယူခြင်းနဲ့စစေခြင်းနဲ့ပြီးတဲ့အခါမှာအဲ့ဒီရှိထားတဲ့ energy တွေနဲ့လှုပ်ဆောင်စေခြင်းတာဖြစ်တယ်အာမင်အဲ့တော့ဖခင်ကလူသားကိုဖန်ဆင်းစင်းခြင်းမှာပထမဦးဆုံးလူသားလုပ်ရတဲ့အလုပ်ကအနာယူရတာဖြစ်တယ်။ဖယားခင်ရဲ့အထဲထဲမှာအနာယူရတယ်။အချို့ကတလွဲမြင်ကြတယ်နော်။အနာယူခြင်းနဲ့ပတ်သက်ပြီးတော့တော်တော်များများသောလူတွေကသဘောမပေါက်ကြဘူးဖြစ်တယ်။ယူသားဆိုပြောရမယ်ဆိုလို့ရှိရင်တော့လူတွေကအနာမယူကြပါဘူး။အနာယူခြင်းဆိုတဲ့အရာကိုတလွဲမြင်တဲ့အရာတွေအများကြီးရှိကြတာဖြစ်တယ်။ဒါကြောင့်မလို့လေကျမတို့ဒီနေ့မှာနှုတ်ကပတ်တော်ထဲကနေဖခင်အလိုရှိတဲ့အနာယူခြင်းကဘလိုမျိုးလဲဆိုတဲ့အကြောင်းကျမတို့လေ့လာသွားမှာဖြစ်တယ်အာမင်လူတွေကဘာဖြစ်လို့အနာမယူကြသလဲဆိုတော့ဒီခေတ်ကြီးကအယံကိုအပြိုင်ဆိုင်များတဲ့ခေတ်ဖြစ်ပါတယ်။နော်အဲ့တော့တော်တော်များများကငါအနာယူလိုက်လို့ရှိရင်နောက်ထပ်တစ်ယောက်ကငါထပ်ပို့ပြီးလုတ်သွားရင်ဘလိုလုပ်မလဲဆိုတဲ့အတွေးခေါ်ရှိတယ်။အဲ့တော့လူတွေကအနာယူခြင်းနဲ့ပတ်သက်ပြီးတော့ကြောက်ရွံ့ကြ။အနာမယူချင်ကြဘူးဖြစ်တယ်။ငါနားလိုက်ရင်နာတယောက်ကငါရဲ့နေရာကိုယူသွားမှာပေါ့ငါထပ်ပို့ပြီးစူးစမ်းတဲ့သူကနေရာရသွားမှာပို့လို့စဉ်းစားတဲ့အတွက်ကြောင့်မလို့အနာမယူတဲ့လူတွေများစွာရှိရဲ့မိတ်ဆွေအထက်မှာတင်းနေကျမမပါဖို့လိုအပ်တယ်ကျမတို့ကအနာယူခြင်းဆိုတာကနောက်တယောက်ကတင့်ရဲ့နေရာကိုယူသွားလိမ့်မယ်ဆိုရဲကြောက်ရွံ့ခြင်းမျိုးနဲ့တင်းဟာသွားတယ်ဆိုရင်ဘာဖြစ်လဲဆိုတင်းဖျားအပေါ်မှာစိတ်ချမှုမရှိခြင်းကိုပြသနေတာဖြစ်တယ်ဖျားသခင်ကိုယ်တိုင်ကဥပုံနေ့ကိုတန်ရှင်းစေခြင်းကထိုနည်းရက်ကိုစောင့်ရှောက်ရမယ်လို့ပြောထားတယ်။တနည်းအားဖြင့်ပြောမယ်ဆိုဖခင်ကိုယ်တိုင်အနာယူခြင်းကလုတ်ကိုလုတ်ရမယ့်အရာတစ်ခုလို့သတ်မှတ်ထားတာဖြစ်တယ်။ဒါပြည့်နေတော်စေပါးထဲမှာလည်းပါတယ်။တနည်းအားဖြင့်ဖခင်က must do things ဒါကလုတ်ကိုလုတ်ရမယ့်အရာတစ်ခုလို့ဖခင်ကိုယ်တိုင်ပြောထားတာဖြစ်တဲ့အတွက်အဲ့ဒီအရာကိုကျမတို့ကမဟုတ်ဘူးဖခင်သခင်ကိုတော်မှားတယ်။ကိုတော်လို့လုတ်လိုက်လို့ရှိရင်ကျွန်တော်တို့နောက်ကျသွားမှာပေါ့လို့သင်ပြောလိုက်ခြင်းကဖခင်သခင်ကိုသင်စိတ်မချခြင်းပဲဖြစ်တယ်။ကမ္မညကမန်မာတို့ဖယားသခင်ကိုကျမတို့ကစိတ်ချတင်တာဖြစ်တယ်ဖယားသခင်ကမိတ်ဆွေဘယ်တော့မှနောက်မကျစီပါဘူးလူချို့တွေကငါမနာဘဲနဲ့ကြိုးစားမယ်ငါမနာဘဲကြိုးစားသူတော်မှလုံနေတာငါလည်းပဲလုံမယ်လောကသားတွေလုံတယ်လို့မျိုးငါလည်းပဲလုံမယ်ဆိုပြီးတော့လုံဆောင်တဲ့အခါမှာအချို့တွေကစောစောစီစီယောဂါတွေရစိတ်ပိုင်းဆိုင်ရာမှာလည်း break down တွေဖြစ်ပြီးတော့မိသားစုပြဿနာငွေကြေးပြဿနာစိတ်ပိုင်းဆိုင်ရာပြဿနာတွေခံစားပြီးလုံးလေချာလေလိုက်နေလူတွေအများကြီးပဲဖြစ်တယ်ဖယားကကျမတို့ကိုအဲ့လိုမျိုးမဖြစ်စေချင်။ဖယားတင်ကမှန်ကန်စွာအနာယူခြင်းအပြင်တင့်ရဲ့ဘဝမှာအမြဲတမ်းလန်းဆန်းခြင်းငြိမ်သက်ခြင်းအောင်မြင်ခြင်းနဲ့ပြည့်နေတဲ့သူဖြစ်စေချင်တယ်။အာမင်။ဖယားကစိတ်ချဖို့လိုတယ်။အချို့ကြတော့လေအနာယူဖို့တပြက်တနာရှိရဲ့။အဲ့ဒါဘာကြောင့်လဲဆိုတော့အလုံရှုပ်တဲ့အရာကသူတို့တို့အချင်းဖြစ်သွားတယ်။ဆွဲလန်းမှုတစ်ခုလိုဖြစ်နေတယ်။အဲ့တော့တစ်ခုခုကိုသူတို့မလုံနေရရင်မနေနိုင်ဘူး။စက္ကန့်မလက်ပေါ့နော်။လုံနေရမှပဲ။ကျင့်နဲ့တလိုမျိုးဖြစ်နေတဲ့သူတွေရှိရဲ့အဲ့ဒါတော့အကျင့်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်အဲ့တော့အလုပ်လုပ်တာအကျင့်ဖြစ်နေညီကိုမောင်မတို့အကျင့်ကတော့မှန်ပါတယ်ဟာငါအကျင့်ဖြစ်နေလို့လုပ်တယ်ဒါပေမဲ့ဖယားကအဲ့ဒီအကျင့်တွေကလေကျမတို့ကိုလွတ်မြောက်စေချင်တယ်ကျမတို့ရဲ့အချို့သောအကျင့်တွေက unhealthy habit ဖြစ်တယ်ဖယားရဲ့နှုတ်ကပတ်တော်နဲ့လေဆန့်ကျင်တဲ့အကျင့်တွေဖြစ်နေတယ်ဆိုရင်ပြုပြင်ရမှာပေါ့အာမင်အဲ့တော့ကျမတို့မာယွန်းတဲ့အကျင့်ကိုဆက်ပြီးဆွဲကင်ထားဖို့မဟုတ်
Okay, cuma kurang soal ni, cuma kalau logo ayah edit pih deh, no cuma kurang logo logo dia kama, ayah aku sih ayah tolong loh ni, tapi cuma ti, payah kan cuma anak uzi je ni, atau cuma kalau makan ni habis tu cuma luar, cuma naya macam cuma nama, cuma luar macam cuma luar, cuma saya macam cuma sama, agak zalo macam cuma luar so, makan ni habis tu muih juga ada pih deh, atau kalau tu mah Naya ibu ya, entah alergi macam ibu, so ye, ibu sahaja biro makan ni alergi ngu salo pa. Maya ni alergi ngu selalu suai kain habu yang ramah hubu pshade. Akelu tenda gaya sahaja ni naya udah lama piye atema, so ye, tengah bo biro productive pshade atada, bo biro tolong musuh amnya ni atada mati entah siapa yang mah pshade. Cuma korang letu ibu pshade. Cuma alur ini ayah lude, tapi cuma bahaya lalai so cara ni kama. Nama juga kan, sejema, no, sejauh tuh muri pelarai, sejema, luri ne patah biru, nahl empi muri yonel ada, pade. Baru le so, pade naga luri si masih amu, pade naga aci ni di mahu, cuma ye atere ma, anha yumu masih de atu jam pade. Yang payah di cham marhare, ubon niu, tanshin ni jinga, thoni ya samshawa me, ini ma, niu suani ya me, payah kurang le, niu suani ni pia kere ludau. Eh cuma ruah, air ya, nale biru, lain siapa yang terlalu adab sete. Ame, tadi ane ni ada lu acuri ga, bahagian mulu, anam itu jalan so, terus anam itu lalu sih, terus ye atema si ni de, acu do duri ya, bahagian menale suro, terus anam itu lain, terus ye atere ma si, betanari pola ma solo sete, senyap sih acau ni, terus ye atega, najin sih apa sepede, tadi ya lama sure itu, acu jalan yoga ni. Tadi ya lah mas sore itu, tapi yang suci mah objek ni, ni macam pelusin ni, cuma aro alu show lagi dah beri, no alu show lagi pelusin ni macam pelusin hami tu apa biru, biar biru kau lah tu lewe kanzai ya le, hebat eh, anak yoga ajar juga cenglong senja boleh entar roj mah pelusin nama, heh, tapi tak hati ya mah, cuma aro pite acu do yoga ni, tapi anak yoga boleh entar lakukan apa ni ya le, siapa, anak biru payah ni mau dorima payah kau ni cun, tapi mah boleh entar le si. Darah mata yang meyabu, sepiro, alu kowe swelan ni esoi no, mahu tebu pshade. Er nama yuwene, sepiro tengah alu kowe long ni radi. Takhad dia mata, jinsanya me, acho do issues acho pshade na acho, teng me jinsan jinlo mnyala sura, piamiro senzazia pshade. Mesui, cuma pujon, eri acho do pshade na ria, cuma ru me thalan piau doara mahu ba. Mereka lain membiarkan tu, ini yang aku, payahnya adu tu insan mubtih deh, payah siu jula ba, umma najis ya siu esole, payah siu jula biro, ni musuhan deh payah siapa, payah siapa, payah dengan biar biar ba, punya orang tu kuda bi mubtih deh, deh dah yang aku le, payah dengan tengok jula ba, payah dengan kuda bi mubtih deh, alam sudai, mana mereka lain di hari yang masih lora, mahu pusing aku, ayah cincin aku cuma nale sih jenab sih deh. Ame, elo, selalu tak ane ne, acuh baca mulu, anak juga kat leh sura, kau ye pichengu, kau ye lusang nai mu apa mah, tama thalu pide. Ngadi cemang ngadau malu lu sih ye, ngaga lusang nai mu suanya jauh tuali me, elo, ngaya tolong mu suanya jauh tuali akama, ngaya values, ngaya tambuga le jauh tuali me, supyo, acuh suye, muma sura su, tengah. Alolol dia kama, then overtime solution ye, lazat boleh. Ame, ini jema, payaga ubong ni ma, payaga kengu cengbi ba lu biotar. Ame, ini jema tengah, ngah alolol lain ye, ngah ye, suan ye, ngah ye tolong ni musuan ye, boi mian la dek tu. Tapi ni si mangah boi mian dah ya ni le. Ngah boi lo, alol jauzah le lulu, tu mian le mian la dia, jam si le, sure, adui kori jam lu, cua nama yura pide. Ni ko mama tu cuma bebe je ni, tengen pichen a, tengen tolong musuh ye, bapa mudi ramah hoba, tengen pichen a, Yesus Kristo atheleka pichen me pichen, cuma ruah pichen ko, cuma ruah tolong musuh ye, bapa mudi lah bisuran ni, ram ma bi pichen, baca mulu lesu, tengha, ari iha, alam cha long kesu atam bosi le tu pichen, atu jamu, tengen last laga le, tengen pichen ko, tama pelu meyabu, tengen pichen a, Yesus a le, tengen pichen ko, tama pelu meyabu. Tembalau tolong musuh yang sih dale, tembalau tau ma, acuh piu naik dale, sura yari dale tembalu dale sura yata mabelu meyabu pshete.
တဲ့ဖြစ်ခြင်းကယေရှုခရစ်တော်ကားတိုင်းပေါ်မှာတက်မှတ်ပေးခဲ့ပြီးသင်ဟာအနိုင်မဲ့ဖြစ်တယ်။သင်ဟာတန်ဖိုးကြီးတဲ့သူဖြစ်တယ်။ယေရှုရဲ့အသွေးတော်ယေရှုရဲ့အသက်နဲ့ထက်တူတန်ဖိုးရှိတဲ့သူဖြစ်တယ်။အာမင်။အဲ့တော့မှတ်မှတ်တဲ့အလုတ်ကိုစူးစမ်းလို့ဖို့ရန်တော့လိုအပ်ပါတယ်။အဲ့လိုပြောလို့ကျွန်မကပြင်းကြီးပါ။အလုတ်ကိုပေါ့ပေါ့ပဲလုတ်ပါလို့ကျွန်မပြောချင်တာမဟုတ်ပါဘူး။ဒါပေမဲ့ဖခင်သခင်ကသင်ကိုအနာယူစေခြင်းလေဆိုတော့လုံးဝမမေ့ဖို့ရန်တော့လိုအပ်တယ်။ဖယားကငါတင့်ရဲ့ဖြစ်ချင်းကိုလေတင့်ထုတ်လို့မှုစွမ်းရင်လေမတတ်မှတ်ထားဘူးဆိုတဲ့အရာကိုနားလေပိုးရန်အတွက်လိုအပ်တာဖြစ်တယ်အာမင်အဲ့တော့ကျမတို့ကဒီအရာတွေကြောင့်မို့လို့เนาะကျမတို့ရဲ့အသက်တာမှာအနားယူဖို့ရန်အတွက်ခက်ခဲနေကြတာဖြစ်တယ်အချို့ကျတော့လေအကြောင်းရင်းကတော့အလုရှုံမှုကြားထဲမှာဘလို့ယုံထွက်ရမလဲမသိဘဲနဲ့ပြိမ့်မိနေတဲ့သူတွေလည်းရှိရဘာဖြစ်လို့လဲဆိုတော့အလုတ်တည်းရှုပ်ပြင်းရှုပ်ရှုပ်ပြင်းရှုပ်ပေါ့နော်ပူပူပြီးတော့ခခဲလာတယ်ပူပူပြီးတော့ရော့သွားတယ်ဆိုတာမရှိဘူးတိုးလာတာပဲရှိတယ်ဆိုတော့ထဲထဲမှာပိတ်မိနေတဲ့လူအချို့လည်းရှိရယ်ပူပြီးတော့အသက်ကကြီးလာလေးလေးဟုတ်လားငငယ်တုန်းကတော့လှုပ်ရှားအများကြီးမရှိဘူးတက်ကကြီးလာလေးလေးဟောအိမ်ထောင်တာဝန်တွေရှိလာတယ်အိမ်ထောင်တွေမကဘူးတာမီးတွေရလာတဲ့အခါမှာတာမီးတွေရဲ့တာဝန်တွေရှိလာတယ်နော်ဖခင်ကြောင့်အလုပ်ကိုယ့်ရဲ့လုပ်ငန်းအလုပ်မိသားစုအလုပ်အော်ဆာသဖြင့်တာဝန်တွေပို့ယူလေးလေးကိုကပို့ပြီးတော့အလုံများတဲ့အထဲမှာရောက်လာလေးလေးဖြစ်တတ်ပါတယ်အထူးသဖြင့်ဥဆောင်တဲ့သူတွေပေါ့ဥမာကျမတို့လိုမျိုးဆိုရင်ကျမဆိုလဲတင်းအောင်ဆရာတယောက်ဖြစ်တယ်အဲ့ဒီအခါမှာကျမရဲ့အသက်တာထဲမှာလဲအလုံတွေများတယ်ဘာလို့ဆိုတာဝန်တွေများတဲ့အတွက်ကြောင့်မို့လို့ဖြစ်တယ်ဒါမဲ့ညီကောင်မောင်တို့ကတော့တာဝန်များတာနဲ့တမနာတာကအကြောင်းပြချက်ကောင်းမဟုတ်ပါဘူးကျွန်တော်တာဝန်အရန်များလို့အလုံအရန်ရှုပ်လို့နားဖို့အချိန်မရှိဘူးဆိုတာကောင်းတဲ့အကြောင်းပြချက်မဟုတ်ပါဘာကြောင့်မို့လို့လဲဆိုတော့ဖယားတခင်ကကျမတို့ကိုဘေးအရာကိုမဆိုရွေးချယ်ပြီးလှုပ်ဖို့ရန်အတွက်အခွင့်အရေးပေးပြီးသားဖြစ်တယ်။ဖယားတခင်ကျမတို့ကိုမှန်ကန်စွာရွေးချယ်ပြီးသူ့ရဲ့နှုတ်ကပတ်တော်အတိုင်းရွေးချယ်လှုပ်ဆောင်တဲ့သူတွေဖြစ်စေချင်တယ်။အာမင်။ဘေးအလုတ်ကိုတင်လို့မယ်။ဘေးအလုတ်ကိုတော့ဖယားတခင်ကတင်ကိုနားစေချင်တဲ့အချိန်မှာနားပြီးတော့စိုင်းလင့်ပြီးပြန်ပြီးမှလှုပ်ဖို့ရန်အတွက်တင်မှာရွေးချယ်ပိုင်ခွင့်ရှိရယ်ဆိုရဲရမမေ့ပါနဲ့။အာမင်။အဲ့ဒီကဘာကြီးကိုဖယားကနော်ဖန်ဆင်းတဲ့အခါမှာခဒေးကိုကပြင်လင်းအနာယူခြင်းဟာအရေးကြီးတယ်ဆိုတဲ့အရာကိုပြသခဲ့ပြီးပြီဖြစ်တယ်အဲ့တော့တင်ကိုယ်တိုင်နားဖို့ရန်အတွက်လိုအပ်တယ်ဆိုတာသိဖို့ရန်အရေးကြီးပါတယ်အာမင်ဒါပေမဲ့ယန်သူကတော့ကျမတို့နားတာကိုသဘောမကျဘူးဖြစ်တယ်ယန်သူကကျမတို့ကိုအလုတ်ရှုပ်အောင်လို့ပို့ပြီးတော့အလုတ်တွေပေးတတ်တာဖြစ်တယ်ဘာလို့လဲဆိုတော့ကျမတို့ကအနာယူဖို့အချိန်မရှိတဲ့အခါမှာကျမတို့ရဲ့ခန္ဓာဟာ breakdown ဖြစ်လာမယ်ခန္ဓာနဲ့စိတ်နဲ့ဝိညာဉ်သုံးခုစလုံးကချိတ်ဆက်နေတာဖြစ်တယ်။ခန္ဓာ breakdown ဖြစ်လာတဲ့အခါမှာစိတ်ပိုင်းဆိုင်ရာမှာလည်းထိခိုက်လာမယ်။ဝိညာဉ်ရေးရာမှာလည်းတေချာပေါက်ထိခိုက်လာမှာဖြစ်တယ်။အဲ့တော့ယန္တဝတ်သိတယ်။ဒီသုံးခုစလုံးကိုအနာမယူခြင်းကထိခိုက်စေနိုင်တယ်ဆိုတာသိတယ်အတွက်ကြောင့်ဟုတ်တယ်သူကတော့ဖြည့်ဆည်းခြင်းတာကတော့ကျမတို့ရဲ့ဝိညာဉ်ကိုဖြစ်တယ်။ဖျားသခင်နဲ့အချိတ်ဆက်ကိုသူကဖြည့်ဆည်းခြင်းတာ။အဲ့တော့ဘာလို့လဲဆိုတော့ကျမတို့ရဲ့ခန္ဓာကိုအနာမယူအောင်အလုပ်ဒီတက်မဆရာတွေနဲ့ကျမတို့ကိုလွှမ်းမိုးထားတာဖြစ်တယ်အဲ့တော့ဆရာကြီးတယောက်ကပြောတယ်တခါကသူကအမေရိကန်နိုင်ငံမှာကြီးမားတဲ့အသင်းတော်တစ်ခုမှာသွားပြီးဆက်ကတ်တဲ့အချိန်မှာသူ့ရဲ့အထက်ကစီနီယာပါစတာကိုသူမေးခွန်းမေးတယ်နော်အဲ့ဒီမှာဆက်ကတ်တဲ့အမှုတော်ဆောင်တယောက်အနေနဲ့တင်းအောင်ဆရာကြီးကိုမေးခွန်းမေးတယ်ဆရာကြီးအောင်မြင်တဲ့အမှုတော်ဆောင်တယောက်ဖြစ်ချင်ဘာလုပ်ရမလဲလို့မေးတယ်အဲ့ဒီခါမှာတင်းအောင်ဆရာကြီးကသူ့ကိုဘာပြန်ဖြေလဲဆိုရင်တင်းရဲ့အသက်တာမှာလောတဲ့စိတ်ကိုဖေလိုက်ပါတဲ့အဲ့နဲ့သူကဒုတိယတခုံပြန်ပြီးတော့ထပ်မေးတယ်ကျွန်တော်အောင်မြင်ခြင်းရောသူများထပ်အောင်မြင်ခြင်းရောကျွန်တော်ဘာလုပ်ရမလဲလို့မေးတယ်အဲ့ဒီခါမှာအိတ်ဆရာကြီးကအဖြေအတူတူပဲပြန်ပေးတယ်လောတဲ့စိတ်ကိုမင်းအထဲရကနေဖေလိုက်ပါဝါဒါဟာစိတ်ကိုမှန်ကန်တဲ့ဖွင့်ပြချက်တစ်ခုပဲဖြစ်တယ်ဘာလို့လဲဆိုလူတွေကမြင်မြန်နဲ့အောင်မြင်ခြင်းနဲ့မြင်မြန်နဲ့ရလက်တွေကိုရခြင်းနဲ့အဲ့ဒီအတွက်ကြောင့်မလို့မနာမနေစူးစားတယ်မနာမနေအသက်ရှင်ကြတယ်ဒါပေမဲ့အဲ့လိုလှုပ်ကြည့်အခါမှာယန်သူကဝင်ပေါက်ရလာတာဖြစ်တယ်ယန်သူကကျမတို့ရဲ့ခန္ဓာကိုယ်အနာမယူတဲ့အခါမှာကျမတို့ရဲ့စိတ်ပိုင်းဆိုင်ရာမှာလည်းကျမတို့ကမူးမမှန်တော့ဘူးကျမတို့ရဲ့ဝိညာဉ်ရမှာလည်းလန်းဆန်းမှုမရှိနိုင်တော့ဘူးဖြစ်တယ်အဲ့ရန်သူကအဲ့ဒီအပေါက်ကနေဝင်ပေါက်ကနေဝင်လာပြီးတော့ကျမတို့အနာဂတ်ကိုဖျက်ဆီးနိုင်တယ်ဆိုတာကိုသိဖို့ရန်အတွက်ဆရာကြီးပြောတဲ့ပညာရှိတဲ့စကားတစ်ခုံးပဲဖြစ်တယ်။
ဒီရောက်လဲကျမတို့နားလေပူရန်အတွက်ဒီမှာရှေ့ညီကောင်မတယောက်ချင်းစီရန်ကိုပြန်ပြောပြချင်တာဖြစ်တယ်ကျမအနေနဲ့ကျမတို့တွေရဲ့အတ္တတာကတကယ်ကိုဖရာသခင်ရဲ့လက်ထဲမှာရှိနေတယ်ဆိုရယ်စိတ်ချမှုမျိုးရှိပြီးတော့မလိုပဲနဲ့ဖရာရဲ့အချိန်ရောက်လာရင်ဖရာသခင်အံ့ဩဖွယ်ရလမ်းနေဖွင့်ပေးမယ်ဖရာခင်ကကျမတို့ကောင်းကြီးပေးမယ်ဆိုရယ်စိတ်ချမှုရှိပါအာမင်အဲ့တော့နော်ဒီလိုကျမပြောလို့ အလွဲမယူစီချင်ဘူးအသင်ကိုပြင်းကြီးပါအလုပ်ကိုဖြစ်တယ်လို့လုပ်ပါအလုပ်မလုပ်နဲ့တော့အလုပ်တွေထွက်လိုက်ပြီးတော့အိမ်မှာပဲအိတ်နေပါဒီလိုမျိုးကျွန်မပြောချင်တာမဟုတ်ပါဟုတ်တစ်ချိန်လုံးဘာမှမလုပ်ဖဲနဲ့စုပဲတောင်းနေပါကျွန်မလို့ပြောချင်တာတော့မဟုတ်ပါဖျားတင်ကိုယ်တိုင်ကအလုပ်လုပ်ချင်မစန့်ချင်ပါအာရနဲ့အေးဝါကိုလည်းကဘာဦးကျမ်းမှာခရီးကအလုပ်ပေးတယ် ညီကြီးမှာသူတို့ဟာဥယျာဉ်ကိုခန့်ခွဲရတာဖြစ်တယ်သူတို့ပထမဆုံးလူသားပထမဆုံးအလုပ်ကဒီအေရင်ဥယျာဉ်ကြီးကိုခန့်ခွဲတဲ့အလုပ်ကိုသူကလုပ်ရတာဖြစ်တယ်ဒါပေမဲ့ဖျားကသူတို့ကိုအလုပ်ကိုပေးတယ်လို့မျိုးဖျားကသူတို့ကိုနားဖို့ရန်အတွက်လည်းသင်ပေးတာဖြစ်တယ်အဲ့တော့ကျမတို့ကဖျားရဲ့အထင်းမှာအနားယူတတ်ဖို့ရန်အတွက်လိုအပ်တယ်နောက်တစ်ခုကျမကိုအလွဲမယူစေခြင်းနဲ့အရာကအနားယူရယ်ဆ
ြန်ပြီးမျက်စိကိုဆေးပြန်ကူရတယ်ဟုတ်လားအဲ့လိုမျိုးအနာယူခြင်းမျိုးလေပြောတာမျိုးမဟုတ်ပါကွာအနာယူရဲဆိုပြီးတော့တယောက်ထဲနေပြီးတော့ဟလာအခန်းပိတ်နေပြီးတော့ဂူအောင်ကြင့်မှုရန်တလဲပြောတာမဟုတ်တခါတည်းမှာတော့လိုအပ်တယ် time alone တင်ကိုရင်တယောက်ထဲနေဖို့ရန်တလဲလိုအပ်တယ်အဲဒါမဲ့ဥပုံနေလို့ပြောတဲ့အခါမှာလူတွေကဘာသာရေးဆန်ဆန်တွေးပြီးတော့ဟာငါတို့ဘာမှမလုပ်ဘဲနဲ့နေရမှာလားငါတို့ဘယ်လိုမျိုးနေရမှာလဲဆိုမှားရွေးနဲ့နော်အချို့တော့အတွေးခေါ်ရှိပြီးကြောက်ရွံ့မှုတွေလည်းရှိတာဖြစ်တယ်ဒါကြောင့်မို့အလွေးမြူစီခြင်းမူကျန်းစာကပြောတဲ့ဥပုပ်နေဟာဘလိုမျိုးလဲဘလိုမျိုးဖယားခင်ကကျမတို့ကိုငြိမ်ဝတ်စွာနဲ့ဥပုပ်နေမှာနေစေချင်တာလေဆိုရရကျမတို့သိဖို့လိုအပ်တာဖြစ်တယ်အာမင်အဲ့တော့ကျမတို့အရင်ဆုံးကဘာဦးကျန်းခန်းကြီးနှင်းအငယ်တစ်ကိုကျမတို့ကြည့်အောင်ဘာလို့လဲဆိုဒီမှာဖယားခင်ကပြောထားတဲ့စကားသိကောင်းတာဖြစ်တယ်ကဘာဦးကျန်းခန်းကြီးနှင်းအငယ်တစ်ကနေ3ထီကိုဖတ်ရအောင်1 2 3ထို့သောကောင်းကင်မြေကြီးနှင့်တကွခတ်သိန်းသောတစားတို့သည်ပြည့်စည်လျက်ရှိကြ၏သတ္တမနှင့်ရောက်လင်ဖျားခင်သည်ဖန်ဆင်းသောအမှုကိုလက်ဆတ်တတ်တော်မူခဲ့ပြီးသည်ဖြစ်၍ဖန်ဆင်းသမျှသောအရာတို့သည်ပြည့်စည်ပြီးမှထိုသတ္တမနှင့်၌ငြိမ်ဝတ်စွာနေတော်မူ၏ထိုသတ္တမနှင့်ကိုဖျားခင်သည်ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏အကြောင်းမူကားဖန်ဆင်းပြုပြင်တော်မူသောအမှုအရာအလုံးစုံတို့သည်ပြည့်စည်သောကြောင့်ထိုနေ့ရ၌ငြိမ်ဝတ်စွာနေတော်မူ၏အာမင်အဲ့တော့ဘုရားခင်ကခတ်သိမ်းသောအရာတို့ကိုပြည့်စည်သွားတဲ့အခါတတမနေ့ရောက်တဲ့အခါမှာဘုရားခင်ကအရာအလုံးလက်ဆက်တက်ပြီးပြီဖြစ်တဲ့အတွက်ပြောပါအောင်အမှုပြီးပြီဖြစ်တဲ့အတွက်အမှုပြီးပြီဖြစ်တဲ့အတွက်တတမနေ့မှာငြိမ်ဝတ်စွာနေတော်မူ၏အဲ့တော့ကဘာဥမာတော့ဥပုံနေ့လို့မသုံးမှုဖြစ်တယ်ငြိမ်ဝတ်စွာနေတယ်လို့သုံးထားတယ်เนาะကျမတို့ဒီမှာမြင်ရတယ်အဲ့တော့ဖယားသခင်ကိုယ်တိုင်အနာယူတယ်ဆိုတဲ့အကြောင်းအရာကိုကျမတို့မြင်ရတယ်ဒီကျမ်းစာထဲမှာစိတ်ဝင်စားစရာကောင်းတဲ့အချက်တွေအများကြီးရှိပါတယ်အဲ့ဒါကတော့ဘာလဲဆိုရင်အငယ်3မှာထိုတတမနေ့ကိုဖယားသခင်ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏ကောင်းကြီးပေး၍တန့်ရှင်းစေတော်မူ၏ဆိုတဲ့စကားကအရှိကဖန်ဆင်းခဲ့တဲ့6ရက်မှာဘုရားခင်မလုပ်တဲ့အလုပ်ဖြစ်တယ်။ဘုရားခင်က6ရက်လုံးမှာဖန်ဆင်းမှုအမျိုးမျိုးရှိရဲ့အလင်းကိုဖန်ဆင်းတယ်၊နေကိုဖန်ဆင်းတယ်နော်ဒီလကိုဖန်ဆင်းတယ်ဘုရားခင်ကမြေကိုဖန်ဆင်းတယ်၊သစ်ပင်ကိုဖန်ဆင်းတယ်၊တရဝါကိုဖန်ဆင်းတယ်ဒါပေမဲ့ဘုရားခင်ကအဲ့နေ့ကိုကောင်းတယ်ကောင်းတယ်ကောင်းတယ်လို့တော့ပြောတယ်။လူသားကိုဖန်ဆင်းပြီးတဲ့ခါမှလည်းဘုရားကောင်းကြီးပေးတယ်ဒါပေမဲ့ဘုရားခင်အဲ့နေ့ကိုတန့်ရှင်းစေတယ်လို့မပြောပါဘူး။အဲ့ဒီအရာတွေကိုတန့်ရှင်းစီတယ်လို့ဖခင်မပြောဒါပေမဲ့တတမနေ့မှာကတော့အဲ့ဒီနေ့ကိုဖခင်ကတန့်ရှင်းစီတယ်လို့ပြောတယ်ဒါစိတ်ဝင်စားစရာကောင်းတဲ့စကားဖြစ်တယ်တတမနေ့ဟာဖခင်သခင်ကိုညင်ဝတ်တဲ့နေ့ဖြစ်တယ်အဲ့ဒီနေ့ကိုဖခင်ကိုယ်တိုင်ကတန့်ရှင်းစီတယ်ဖခင်ကတကယ်တော့ဘာသာရေးဆန်ဆန်စဉ်းစားမယ်ဆိုရင်ဖယားတခင်ကသူ့အတွက်အဆောက်အုံတွေတန့်ရှင်းစေတယ်ဘာလို့ဆိုအဲ့နေရာမှာလူတွေသူ့ကိုကိုွယ်ဖို့အဲ့လိုဖြစ်တယ်မဟုတ်ဘူးလားတောင်တွေကိုတန့်ရှင်းစေတယ်နော်ရေတွေကိုတန့်ရှင်းစေတယ်သူ့အတွက်ငါးကိုတန့်ရှင်းစေအမသူ့အတွက်လူကိုတန့်ရှင်းစေအဲ့လိုမျိုးသုံးရင်တော့ပို့ပြီးတော့တင့်တော်အောင်မယ်လို့ကျွန်တော်ထင်စရာအကြောင်းရှိရ
တမ်းဖျားခင်ကအဲ့ဒီအရာတွေတန်ရှင်းစီလို့မသုံးမနဲ့အဲ့ဒီတတ္တမနေ့ကိုတန်ရှင်းစီတယ်လို့သုံးထားတယ်ဒါကသိစိတ်ဝင်စားစရာကောင်းတဲ့အရာဖြစ်တယ်ဖျားခင်ကအချိန်ကိုတန်ရှင်းစီတယ်ပြောပါအချိန်ကိုတန်ရှင်းစီတယ်ညီကမမတို့အချိန်ဟာသိစိတ်ဝင်စားစရာကောင်းတဲ့အရာဖြစ်တယ်အချိန်ဆိုတာကဘယ်သူမှကဘာပေါ်မှာထိမ့်ချုပ်လို့မရတဲ့အရာသေးမှပါဝင်တယ်ဘယ်သူမှထိမ့်လို့မရခဏစောင့်အောင်လို့လည်းသင်ပြောလို့မရကျွန်မစကားပြောနေရနေပြီအချိန်ရဲ့ကုန်နေတာဖြစ်တယ်ကျွန်မခဏနေပါအောင်အချိန်ရဲ့ငါ့ကိုခင်ခဏစောင့်ပါအောင်လို့ပြောလို့မရတဲ့အထဲမှာအချိန်ပါအချိန်ကပြန်ပြီးတော့လဲနှုတ်ယူလို့မရဘူးအချိန်ကခိုးလို့လည်းမရပစ္စည်းတွေကသင်ခိုးလို့ရရင်ရမယ်ဒါမဲ့အချိန်ကိုဘသူကမှအပိုထက်လို့ကျင်လို့ခိုးလို့လည်းမရဘူးဖြစ်တယ်။အချိန်ကအရန်ကိုတန်ဖိုးကြီးလွန်းတယ်။အဲ့တော့အချိန်ကဝယ်လို့လည်းမရဘူး။အားလုံးဟာအချိန်ကိုတန်းတူရကြတာဖြစ်တယ်။ဘသူမှအပိုဝယ်လို့လည်းမရတဲ့အထဲမှာပါတယ်။အဲ့တော့အချိန်ကဘာလဲဆိုရင်လက်ဆောင်တစ်ခုပဲ။ဖယားသခင်စီကနေရတဲ့ gift ဖြစ်တယ်။လက်ဆောင်တစ်ခု။အဲ့ကျွန်မတို့ကဘယ်သူကမှအပိုလိုချင်လို့လည်းမရခိုးယူလို့လည်းမရဘူးဒါပေမဲ့အဲ့ဒီအချိန်ကိုတန်ဖိုးထားပြီးတော့အသုံးပြုလို့တော့ကျမတို့ရတာဖြစ်တယ်အဲ့တော့အချိန်ကိုတန်ဖိုးထားပြီးတော့အသုံးပြုလို့ရဖခင်ကအဲ့ဒီခုနှစ်ရက်နေ့ကိုအဲ့ဒီအချိန်ကိုဖခင်ကတန့်ရှင်းစေတယ်အဲ့ဒီခုနှစ်ရက်နေ့ကိုဖခင်ကတန့်ရှင်းစေပြီးတော့ကောင်းကြီးပေးပြီးတော့အဲ့နေ့မှာ तू ငြိမ်ဝှက်စွာနေတယ်ဆိုတော့ဘာကိုပြောနေတာလဲဆိုတော့ကျမတို့ရဲ့အသက်တာမှာလေအချိန်ကိုကျမတို့ဒီတံပိုးထားပြီးတော့မှန်ကန်စွာအသုံးပြုဖို့ရန်အတွက်ဘုရားခင်အလိုရှိတယ်လို့ဘုရားခင်ပြောချင်တာဖြစ်တယ်ဟုတ်တယ်ကျမတို့ကတော့အချိန်တန့်ရှင်းအောင်လုပ်ပေးလို့တော့မရလုပ်ပေးနိုင်တဲ့သူကတော့ဘုရားခင်ပဲဖြစ်တယ်ဒါပေမဲ့ဘုရားခင်တန့်ရှင်းပေးထားတဲ့အချိန်ကိုကျမတို့ဒီတံပိုးရှိစွာနဲ့ရထားတဲ့လက်ဆောင်ကိုမှန်ကန်စွာအသုံးပြုလို့တော့ရတာဖြစ်တယ်ဘုရားကတင့်တော်တန့်ရှင်းပေးထားတဲ့အဲ့တဲ့အနာယူရမယ့်ရက်ဆိုတာရှိတာဖြစ်တယ်။အဲ့ဒီရက်မှာသင်ဟာတန်ဖိုးရှိစွာနဲ့အချိန်ကိုအသုံးပြုဖို့ရန်တော့လိုအပ်တယ်။အာမင်။အာရနဲ့အေဝါလိုပဲဖယားသခင်နားတဲ့ရက်မှာသူတို့လည်းပဲနားရတယ်။ဘာလို့လဲဆိုအိမ်လေးဟာဖယားကိုယ်တိုင်တန်ရှင်းပေးထားတဲ့နေ့ဖြစ်တဲ့အတွက်ကြောင့်မို့လို့ပြောအောင်တန်ရှင်းသောနေ့အိမ်လေးကတန်ရှင်းသောနေ့လို့သုံးတာဖြစ်တဲ့အတွက်တန်ရှင်းဖို့လိုတယ်။ကျွတ်နားတယ်ဆိုပြီးတော့မဟုတ်တာတွေလုပ်ဖို့စဉ်းစားတယ်No. မဟုတ်တာလုပ်ဖို့ရန်အတွက်ဖခင်အနာယူခိုင်းတာမဟုတ်ပါဘူး။အာမင်။အာငါနာရက်ဖခင်ဘာဖြစ်ငါ့ကိုပျော်စေခြင်းနဲ့ငါအရက်တောက်လိုက်ဦးမယ်။မရပါဘူး။ငါနာရက်နော်အဲ့တော့ဖခင်ငါ့ကိုစိတ်ရှင်လန်းစေခြင်းနဲ့ဒီမကောင်းတဲ့အရာလေးငါလုပ်ကြည့်မဟုတ်ပါဘူး။အဲ့ဒါမာယွင်းနဲ့ခံယူချက်ဖြစ်တယ်။အဲ့အသွေးခေါ်ဖခင်ခင်စီကနေလာတဲ့အသွေးခေါ်မဟုတ်ဘူးဖြစ်တယ်။မာနက်စီကနေလာတဲ့အသွေးခေါ်ဖြစ်တယ်။အဲ့ဒါလက်မခံပါနဲ့။ဒါပေမဲ့ဖခင်တင့်ကိုအဲ့ရက်ကိုတန့်ရှင်းစေပြီးတော့အဲ့ရက်ဟာတင်တော့ကောင်းကြီးဖြစ်စေတဲ့ရက်ဖြစ်လာမယ်။တင်ကိုယ်တိုင်းလည်းအဲ့ဒီရက်ဟာဖခင်တန်ရှင်ပေးထားတဲ့အတိုင်းပဲတန်ဖို့ရှိစွာနဲ့အသုံးပြုတဲ့ရက်ဖြစ်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်။အာမင်။အဲ့တော့ဖခင်ကအဲ့ဒီနေ့မှာနော်သုံးထားတဲ့ရက်သိကောင်းတယ်။ထိုနေ့၌ငြိမ်ဝှက်စွာနေလေ၏။အဲ့တော့ဖခင်ငြိမ်ဝှက်စွာနေတယ်ဆိုတဲ့အရာကိုကျွန်တော်တို့ဒီအရာကိုကြည့်ကြည့်ရဲ့အခါမှာဟေပြဲလိုမျိုးငြိမ်ဝှက်စွာနေတယ်ဆိုတာကိုမနုဝါလို့ခေါ်တယ်။ကျွန်တော်ပြောကြည့်ပါဦး။မနုဝါ ME NUHA မနုဟာအဲ့တော့မနုဟာဆိုတဲ့အဓိပ္ပာယ်ကတော့တနည်းအားဖြင့်ဝမ်းမြောက်ခြင်းလို့အဓိပ္ပာယ်ရတယ်ကြည်နူးခြင်းနော်အငြိမ်သက်ခြင်းပျော်ရွှင်ခြင်းလို့အဓိပ္ပာယ်ရတာဖြစ်တယ်အဲ့တော့ဖယားကအဲ့ဒီမှာငြိမ်ဝှက်စွာနေရဆိုတော့ဖယားကဘာမှမလုပ်တော့ဘူးရက်လိုက်တာလို့ပြောချင်တာမဟုတ်ပါဘူးစဉ်းစားကြည့်ပါဖယားက6ရက်နေကလေးကနေအလုပ်တွေပြီးစီးနေပြီဖြစ်တယ်ဖယားကရက်လိုက်တာဆိုတဲ့အရာပြောချင်တာမဟုတ်ဘူးဖယားကပင်မန်းလို့အနာယူတာလည်းမဟုတ်ဘူးအဲ့တော့ဖခင်ခင်ကိုရန်ပြောပြသဖြစ်တယ်ပင်မန်းတော်မူခြင်းမရှိဟေရှာရဲ့နေရာမှာဖခင်ပြောတယ်ဖခင်ဘယ်တော့မှမပင်မန်းအဲ့တော့ခုနှစ်ရက်နေမှာဖခင်6ရက်လုံးဟာဖန်ဆင်းရတာမို့လို့เนาะဖခင်နည်းနည်းညောင်းသွားပြီမို့လို့ချက်တော့ညောင်းသွားလို့မောပြီးနားတာမျိုးမဟုတ်ဘူးဖြစ်တယ်ဖခင်ကမပင်မန်းတော့ဒါပေမဲ့ဖခင်အဲ့နေမှာအနာယူတယ်ဆိုတဲ့အနာယူခြင်းကဘယ်လိုမျိုးလဲဆိုတော့မနူဝါဆိုတဲ့အနာယူခြင်းမျိုးဖြစ်တယ်ဝမ်းမြောက်ခြင်းပျော်ရွှင်ခြင်းငြိမ်သက်ခြင်းဆိုရဲအရာနဲ့အနာယူခြင်းဖြစ်တယ်။ဘေးအရာပေါ်မှာဖခင်ဝမ်းမြောက်တာလေ။ तू 6ရက်စလုံးဖန်ဆင်းခဲ့တဲ့ဖန်ဆင်းခြင်းလက်ရာတွေကိုကြည့်ပြီးတော့ဖခင်ကဝမ်းမြောက်တာဖြစ်တယ်။ဖခင်ကအဲ့ဒီအရာတွေကိုကြည့်ပြီးတော့
ကြည့်နူးတယ်အဲ့ဒီယာတွေကိုကြည့်ပြီးတော့သူဟာအထဲထဲမှာငြိမ်သက်ချင်းခံစားရတယ်အဲ့လိုမျိုးဖြစ်ဖို့အတွက်သူ့ရဲ့အထဲထဲမှာဖခင်ကအချိန်ပေးတယ်လို့ပြောချင်တာဖြစ်တယ်ညီကိုမမတို့ဖခင်ကကျမတို့ကိုသူ့ဖန်ဆင်းထားတဲ့လက်ယာတွေကိုကြည့်ပြီးတော့အထဲမှာခံစားဖို့ရန်အတွက်အလိုရှိရယ်ခံစားချက်ဆိုတာကကျွတ်ပြောရယ်အလကားဆိုတာမျိုးမဟုတ်ပါ ဖခင်ကျမတို့ကိုအထဲထဲမှာဒီအရာတွေကိုကြည့်ပြီးတော့ဖခင်ဖန်ဆင်းထားတဲ့အရာဖခင်ပေးထားတဲ့ကောင်းကြီးဖခင်ပြင်ဆင်ပေးထားတဲ့အခွင့်အရေးဖခင်ပြင်ဆင်ပေးထားတဲ့ကောင်းမြတ်ခြင်းတွေကိုကြည့်ပြီးတော့ကြည်နူးဖို့ရန်အတွက်အချိန်ပေးစေချင်တယ်အဲဒါမို့ဥပုံနေမှာကျမတို့ဟာဒီလိုပုံစံနဲ့ဖြတ်တန်းဖို့ရန်အတွက်လို့ရတယ်ဖခင်ပြင်ဆင်ပေးထားတဲ့အရာတွေကိုကြည့်ပြီးတော့ဂျေဇုတော်ချီ
ကိုယ့်ရဲ့အနာမှာရှိရဲ့အရာတွေကိုမမြင်တတ်ဘူးဖြစ်တယ်အထူးသဖြင့်ကျွန်တော်တို့အလုတ်ရှုပ်တဲ့အခါမှာအလုတ်နဲ့ပဲကိုရှုပ်နေတဲ့အခါမှာဖခင်ကိုအနာမှာပြင်ဆင်ပေးထားတဲ့အံ့ဩဖွယ်ကောင်းတဲ့ကောင်းချီးမင်္ဂလာတွေကိုကျွန်တော်တို့မမြင်ကြဘူးဖခင်ပေးထားတဲ့အကောင်းဆုံးမိသားစုဝင်တွေမမြင်ဘူးအဲ့ဒီမှာအိမ်တော်ဘက်ရှိတယ်ဆိုလေကိုယ့်ရဲ့အိမ်တော်ဘက်ကိုပေါ်မှာဘလောက်ထိကြည့်ရှုပေးလဲဘလောက်ထိအားပေးလဲအကောင်းဆုံးဖခင်ပြင်ဆင်ပေးထားတဲ့အရာတွေဖြစ်တယ်ဒါမဲ့ကျမတို့အလုံများနေတဲ့ခါမှာတို့အပေါ်မှာ enjoy မဖြစ်နိုင်တို့အပေါ်မှာကြည်နူးမှုမရှိဘူးခါရကြရင်ကိုယ့်အလုံတွေများပြီးတော့ဖျောက်အပြစ်တင်လိုက်သေးတယ်ကိုတော့ဘာဖြစ်လို့ကျွန်တော်ကဒီလိုမျိုးဖြစ်စေရတာလဲကျမတို့ကဘာဖြစ်လို့ဒီလိုမျိုးဒုက္ခတွေပေးထားလဲဖျားခင်ပြောရင် hello မင်းအနာမှာပဲငါပေးထားတဲ့ကောင်းကြီးတွေအများကြီးရှိရဲ့ဒါမဲ့မင်းအဲ့ဒီအရာတွေကိုကြည်ပြီးကြည်နူးဖို့ရန်တော့တစ်ခါမှအချိန်မပေးဘူးမင်းဒုက္ခပြဿနာတွေပဲတစ်ချိန်လုံးကြည်ပြီးတော့ငါအပြစ်တင်တယ်အဲ့တော့ဖခင်ကလူသားကိုအနာယူစေချင်တာအနာယူပြီးတော့တရားပြင်ဆင်ပေးထားတဲ့ကောင်းကြီးတွေကိုရီတော်ပြီးကျေးဇူးတော်ချီးမွမ်းစေချင်တာဖြစ်တယ်ဖခင်ပြင်ဆင်ပေးထားတဲ့သားသမီးတွေရှိတယ်သူတို့ရဲ့ချစ်စရာကောင်းတဲ့မျက်နာကိုကြည့်ပြီးတော့ကြည်နူးတတ်ဖို့ရန်အတွက်လိုအပ်တယ်ဖခင်သခင်လိုပဲအာရန်နဲ့အေဝါကိုဖခင်ကြည့်ပြီးတော့ဝမ်းမြောက်တယ်ဖခင်သခင်ကအဲ့နေ့မှာဘာမှမလုပ်ပဲရက်ပြီးတော့နေတာမို့မနူဝါဆိုတဲ့ဝမ်းမြောက်ခြင်းနဲ့သူ့ရဲ့အထဲထဲမှာပြည့်ရှံနေတာဖြစ်တယ်။ဒီသင်ရဲ့အသက်တာမှာလည်းဝမ်းမြောက်ခြင်းနဲ့ပြည့်ရှံဖို့ရန်အတွက်အချိန်ပေးဖို့လိုတယ်။အာမင်။အဲ့တော့မနေ့မိုးလင်းလာတဲ့တရားတနေ့တနေ့အလုတ်ကြောင့်ပဲစဉ်းစားနေရဆိုရင်တော့ဖခင်ပြင်စပေးထားတဲ့တဘာဝပတ်ဝန်းကျင်လေလောက်လှပတဲ့ဖခင်ပြင်စင်ပေးထားတဲ့ပန်းနေနေတွေသင်ခံစားရမှာမဟုတ်။ကျွန်မအချို့အချိန်တွေမှာအလုပ်အရင်များတဲ့အခါမှာမနဲ့နေထွက်တဲ့အရာတွေသိပြီးသတိထားပြီးတော့မကြည့်မိဘူးဖြစ်တယ်။အဲဒီတနေ့ကျတော့ကျွန်မခရီးတစ်ခုသွားတယ်။သွားတဲ့အခါမှာစိုးရောက်တဲ့အခါမှာအခြားလုပ်စရာလေးကျွန်မမှာအများကြီးမရှိ။အဲဒီကျွန်မစံစာဖတ်ဖို့ရန်အတွက်ကျွန်မဝရန်တာလေးကိုထွက်ပြီးတော့အပြင်ကြည့်ရဲ့အခါမှာအရင်လှပတဲ့နေထွက်လာတဲ့အရာကိုကျွန်မမြင်။အဲဒီအခါမှာကျွန်မရဲ့အထဲထဲမှာဖခင်ကျေးဇူးတော်ချီးမွမ်းတယ်။ဖခင်ဒီအရာအရင်လှပတဲ့အရာပဲ။အမေနေတိုင်းမှာဖခင်ဒီအရာကိုပေးထားတာဘာဖြစ်လို့ကျမတို့မမြင်တာလဲဖခင်ကဘာပြောလဲဆိုတော့ဒီလိုပဲလူသားတွေကငါပေးထားတဲ့ကောင်းကြီးတွေကအနာမှာအမြဲတမ်းရှိနေတာပဲဒါပေမဲ့မြင်ဖို့ရန်အတွက်လူတွေကခဏရက်ဖို့ခဏအချိန်ပေးဖို့ရန်အတွက်ဆန္ဒမရှိကြလို့ဖြစ်တယ်ဒီနေ့မိတ်ဆွေသင်ပေါ်မှာ overwhelm ဖြစ်နေလားဝင်နေသင်ပြနေလားစိုးရင်စရာတွေများနေလားဒါမို့သင်အချို့သောအရာတွေကတင်ရဲ့အသက်တာလေးမှာမဖြစ်လာသေးလို့စိတ်ဓာတ်တွေကြနေသလားမိတ်ဆွေအချိန်ကြီးပြောင်းလဲမှပဲတင်ဝမ်းမြောက်နိုင်မှာမဟုတ်ပါဘူးဒီကလေးတို့ဖျားသခင်တင်ကိုနေ့ရက်စင်တိုင်းမှာဝမ်းမြောက်နိုင်ဖို့ရတော့ကောင်းကြီးတွေအနာမှာပြင်ဆင်ပေးပြီးသားဖြစ်တယ်ဒါပေမဲ့ကျမတို့ကအဲ့ဒီအနာယူရမယ့်အချိန်ကိုမယူဘဲနဲ့မကြည့်ဘဲနဲ့ကျမတို့လုပ်เสียရှိတဲ့အရာတွေပဲအာယုံဆိုင်ပြီးလုပ်နေတဲ့အတွက်ကြောင့်ဖြစ်တယ်ကျမပြောပြချင်တင်ဘဝကိုအလုတ်ပေါ်မှာ focus ထားပြီးအသက်မရှင်ပါနဲ့အလုတ်ကအရေးကြီးရယ်ဆိုတာမှန်ပါတယ်ကျမကိုယ်တိုင်လည်းအလုတ်စူးစမ်းတဲ့လူထဲမှာပါဝင်တယ်ဒါပေမဲ့အရေးကြီးဆုံးကအလုတ်မဟုတ်ဖယားတခင်ကအရေးကြီးဆုံးဖြစ်တယ်အာမင်ဖယားတခင်ကအရေးကြီးဆုံးဖြစ်တယ်ဖယားကိုအာယုံဆိုင်ပါဒုတိယအနေနဲ့ဖယားတခင်ပြောထားတဲ့နှုတ်ကပတ်တော်တွေကအတိုင်းအာယုံဆိုင်ပြီးအသက်ရှင်ပါဖယားတခင်တင်နားရမယ့်ရက်ရှိစေခြင်းနဲ့နားရမယ့်အချိန်ရှိစေခြင်းနဲ့အဲ့ဒီအချိန်မှာဘာလို့ရမလဲဘာမှမလုပ်ပဲဒီတိုင်းနေဖို့မဟုတ်
ဖယားပြင်ဆင်ပေးထားတဲ့အရာတွေအပေါ်မှာ enjoy လုပ်ပါဖယားပြင်ဆင်ပေးထားတဲ့မိသားစုတွေဖယားပြင်ဆင်ပေးထားတဲ့အစားအသောက်တွေဖယားပြင်ဆင်ပေးထားတဲ့ပတ်ဝန်းကျင်ရဲ့လှပမှုတွေခံစားပါပြုံးပေါင်းခံစားဖို့ဖယားခင်အလိုရှိရယ်အာမင်သူရအနေနဲ့ဥပုံနေမှာကျမတို့ဟာဘာလို့ဖို့ရန်အတွက်လဲဆိုတော့ဖယားမျက်မှောက်တော်ဟေးကိုလာဖို့ရန်အတွက်ဖြစ်တယ်အဲ့တော့လူကိုဖန်ဆင်းပြီးတဲ့အခါမှာဖယားကခုနှစ်မြောက်တဲ့နေ့မှာလူဘာမှမလုပ်ခိုင်းမှုဖြစ်တယ်ဖယားကိုယ်တိုင်ကလည်းဘာမှမလုပ်အဲ့နေ့မှာဖန်ဆင်းခြင်းကိုဖယားကမလုပ်တော့အစ်စ်တစ်ခုလည်းဖယားထပ်ပြီးဖန်ဆင်းခြင်းမလုပ်တော့ဖြစ်တယ်လူချို့တွေကဖယားသခင်အဲ့နေ့မှာတစ်ခုခုထပ်များဖန်ဆင်းမလားလို့ဆက်ပြီးတော့စောင့်ပြီးကြည်နေပေမဲ့လည်းဖယားသခင်ဖန်ဆင်းတော့ဖြစ်တယ်လူသားလည်းအလုပ်မလုပ်ဘူးဖယားသခင်မလုပ်ခိုင်းဘူးဖယားသခင်ကိုယ်တိုင်လည်းအနာယူတယ်ဒါပေမဲ့အဲ့နေ့မှာဖယားကသူ့ရဲ့ဘုန်းတော်နဲ့မြေကြီးတစ်ခုလုံးကိုလွှမ်းမိုးထားတာဖြစ်တယ်စကောလာတယောက်ကပြောတယ်နေ့တိုင်းမှာဖယားသခင်ကညဦးနဲ့နနက်သည်ညဦးနဲ့နနက်သည်ဆိုတဲ့နော်စတမနေ့ရဖြစ်သည်ပင်စမနေ့ရဖြစ်သည်စသဖြင့်နေနဲ့ညဆိုတဲ့ຢာတွေကိုအမြဲတမ်းတုံ့နှုံထားတယ်အရှိရဖန်ဆင်းခြင်းရက်တိုင်းမှာဒါပေမဲ့ခொနှစ်ရက်မြောက်တဲ့နေ့မှာတော့နေနဲ့ညဆိုတဲ့ຢာမတုံ့နှုံထားဘူးအဲ့နေ့မှာတော့တဲ့သူတို့ကခံမှန်းတယ်ဖယားသခင်ကညဆိုတဲ့ຢာမရှိစေပဲတနေ့လုံးကိုသူ့ရဲ့ဘုံနဲ့လွှမ်းမိုးထားတယ်သူ့ရဲ့အလင်းရောင်နဲ့လွှမ်းမိုးထားတယ်အဲ့တော့တသမနေ့ဥပုံနေ့ဟာဘလို့နေ့ရက်မျိုးလဲဆိုလို့ရှိရင်ဖယားရဲ့ဘုံနဲ့ပြည့်တဲ့နေ့ရက်မျိုးဖြစ်တယ်အနာယူခြင်းဆိုတဲ့အရာဒီဖခင်ရဲ့ဘုန်းတော်ထဲမှာနေခြင်းဖြစ်တယ်။ရာဒနေဝိုင်းနေမှာဘာလုပ်လဲ။ဖခင်ရဲ့ဘုန်းတော်ထဲမှာဖခင်ကိုဖူးမြင်တာဖြစ်တယ်။ဝေါဟာလေလုယာ။လူတိုင်းကအံ့ဩခြင်းကိုလိုချင်ကြတာကြီးပဲ။လူတိုင်းကအံ့ဩချင်ကြ။ဒါကြောင့်မို့လို့လေအံ့ဩမှုတွေကိုလိုက်ရှာတယ်။ရုပ်ရှင်တွေထဲမှာရှာတယ်။ခရီးတွေထွက်ချင်းအပြင်ရှာတယ်။လူတိုင်းကအံ့ဩချင်တယ်ဒီအော်ဂျင်နဲ့စိတ်နှလုံးကိုဖခင်ကဖန်ဆင်းကြတဲ့ကျမတို့ရဲ့အထဲထဲမှာထည့်ထားတာဖြစ်တယ်။ဆရာကြီးမိုက်ပရကယ်ရေးတဲ့ Seven Longings of Human Hearts ဆိုတဲ့အထဲထဲမှာလူတိုင်းက fascinated ဖြစ်ချင်တယ်တဲ့နော်။အော်မင်သက်ချင်တဲ့စိတ်သဘောလူတိုင်းရဲ့အထဲထဲမှာရှိရဆိုတဲ့အကြောင်းသူပြောထားတယ်။အဲ့တော့ဟုတ်တယ်ကျမတို့ကိုယ်တိုင်လည်းဒီလိုပဲမြင်လေကြအရာတွေပဲမြင်ပါများရင်ရိုးသွားတယ်လူက။တကယ်လူရဲ့တဘာဝပဲဖြစ်တယ်။အော်မင်သက်ချင်တဲ့သဘောကျမတို့မှာရှိတယ်။ညီကမောင်မတို့အဲ့လိုမျိုးအော်မင်သက်ချင်နေဆိုရင်သင်ကအချိန်ပေးဖို့တော့လိုတယ်။အချို့ရဲ့ဘဝ so bored ပြင်းစရာအရင်ကောင်းတယ်။ဒီနေ့လည်းဒီတိုင်းပဲမနေ့ကလည်းဒီတိုင်းပဲမနေ့ကလည်းဒီတိုင်းပဲဖြစ်။ဘာဖြစ်လို့လဲဆိုတော့သူကဖခင်ဘုန်းတော်ထဲကိုမလာသေးလို့ဖြစ်တယ်။ကျမတို့ဖခင်ဘုန်းတော်ထဲကိုလာဖို့ရန်အတွက်လိုအပ်တယ်။ဖခင်တကယ်ဘုန်းတော်ထဲမှာဖခင်လှပခြင်းကိုကျမတို့ဖူးမြင်ဖို့ရန်အတွက်လိုအပ်တယ်။ဖယားတကယ်အလွန်အံ့ဩပွေကောင်းတဲ့ဖယားဖြစ်တယ်။သူဟာတင့်ကိုအံ့ဩစေနိုင်တော်သူဖြစ်တယ်။ဘာကြောင့်ကျမပြောနိုင်တယ်လဲဆိုရောဘဝတ္ထုထဲမှာကျမတို့ကြည့်ကြည့်မယ်ဆိုရင်ယောဘနဲ့ဖယားကစကားပြောတဲ့အခါမှာဖယားကယောဘကိုအံ့ဩစေ။အဲကျမနဲ့အတူဖတ်ကြည့်ကြရအောင်။နော်ယောဘဝတ္ထုအခန်းကြီး38အငယ်417မှာငါမင်းမြန်သောပြဿနာတို့ကိုဖြေလော့။မြေကြီးအမြစ်ကိုငါတည်သောအခါတင့်သည်အဘယ်မှာရှိသနည်းနာလေလင်ပေါ်ပြလော့မြေကြီးအတိုင်းတာအရှိပမာဏကိုအဘေသူစီရင်သည်နားလေလင်ပြောလော့မြင်းကျိုးကိုအဘေသူတန်း၍ချသည်မြေကြီးတိုက်မြစ်ကိုအဘေရက်၌စွေးစေသည်နနကျေတို့သည်တင်ကြီးတညွတ်တဲ့ချင်းဆို၍ဖျားခင်သားအပေါင်းတို့သည်ဝမ်းမြောက်သဖြင့်ကျွေးကြော်ကြစေတိုက်တော်အထွတ်ကြောက်ကိုအဘေသူတင်ထားသည်သမုတ်တရားသည်အမိဝမ်းလေးကဖွားယူထွက်လာသောအခါအဘေသူသည်တကားနှင့်ပိတ်ထားသည်။သမုတ်တရားကိုမိုးတိမ်နှင့်ငါခြုံ၍ထိုထက်သောမှောင်မိုက်နှင့်ထုတ်ရသည့်ကာလ၌တင်းသည်ဤအရက်တိုင်အောင်လာရ၏။တိုး၍မလွန်ရဤအရက်၌တင်းထောင်လွှားသောတဘိုးဆုံးရ၏ဟုပြညာလျက်သမုတ်တရားအပိုင်းချောင်းငါစီရင်၍တကားဘိန်းနှင့်ကန့်လန့်ခြင်းတို့ကိုထားသည့်ကာလ၌အဘေသူသည်ဝိုင်း၍ကူညီသည်။ဖယားကယောဘကိုသူနဲ့ယောဘနဲ့စကားပြောနေဖယားခင်ယောဘကိုဖွင့်ပြတယ်အံ့ဩစရာကောင်းတဲ့အရာတွေဖယားဖွင့်ပြဖယားခင်ပြောဒီမြေကြီးကိုငါတည်တဲ့အချိန်မှာမင်းဘမလဲဒီမြေကြီးရဲ့တိုက်မြစ်ကိုငါချတဲ့အချိန်မှာဘမလဲဘယ်နေရာမှာငါဒီမြေကြီးကိုနော်မြင်းကျိုးကိုတားတဲ့အခါမှာဘသူကနားလေလေသမုတ်တရားကိုဖန်ဆင်းတဲ့ကသမုတ်တရားကိုထုတ်ရစ်တဲ့အခါမှာဘလို့ပုံစံနဲ့ဖယားခင်ထုတ်ရစ်ခဲ့တယ်လေဖယားခင်ရဲ့ကောင်းငင်တမန်ဒီသချင်းဆိုပြီးတော့ဖယားချီးမွမ်းတဲ့အချိန်မှာ
ဘသူတွေကများနောက်ွယ်မှာအလုံးလုံးနေတယ်ဒါတွေအုံးစရာကောင်းတဲ့အရာတွေဖြစ်တယ်ညီကိုမောင်မတော်ဟုတ်တယ်နောက်ွယ်မှာကျမတို့မသိနိုင်တဲ့ကဘာကြီးစမ်းကြည့်ခြင်းနောက်ွယ်မှာဖယားကဘလိုမျိုးအုံးစရာကောင်းလောက်အောင်ကြီးမြတ်တလေကြီးမြတ်မှုနဲ့အလုံးလုံးနေတလေဆိုတာကြီးဟာအင်းစိတ်ဝင်စားစရာကောင်းတာဖြစ်တယ်တမုတ်တရားကိုလည်းဒီနေရာမှာပဲရက်တော်ဆိုလို့ပြောတဲ့အခါမှာသမုတ်တရားရက်ရတယ်ဒါအအိုးစရာပဲဖြစ်တယ်မဟုတ်လားသမုတ်တရားနည်းနည်းတော့မှတိုးပြီးလာလို့မရဒါလောက်လိုင်းနေပြင်းထန်တာပဲနည်းနည်းတော့တိုးပြီးလာပါလားမလာဘူးဖြစ်တယ်ဖယက်ခင်သူ့ကိုဆုံးမထားဒီအကြောင်းအရာတွေကိုယောဘကိုဖယက်ခင်ကမြင်ခွင့်ပေးလိုက်တယ်အစတော့မှတော့ယောဘမသိဘူးဖယက်ခင်အပြစ်တင်မိရဲ့သူအဲဖယက်ခင်ကသူ့ကိုသူ့နဲ့အပြန်အလှန်စကားပြောတဲ့အခါမှာသူ့ကိုအအိုးစီကျမပြောပြချင်တယ်ဖယားသခင်ထံမှာတင်လာရင်တင်လဲအံ့ဩရလိမ့်မယ်ဒါပေမဲ့အဲ့လိုအံ့ဩဖို့ရတဲ့ယောဘလိုပဲဖယားတော့ကျမတို့အချိန်ပေးဖို့လိုအပ်တယ်အာမင်ဖယားကိုကျမတို့အချိန်ပေးဖို့လိုတယ်ဖယားသခင်နဲ့အပြန်အလှန်စကားပြောဖို့လိုတယ်ယောဘဖယားကိုအချိန်ပေးတယ်ဖယားသခင်သူ့ကိုစကားပြောဖို့တဲ့သူအချိန်ပေးတဲ့အခါဖယားပြောတဲ့တုံးလဲသူနားထောင်တဲ့အခါမှာသူကဖယားရဲ့ဘုန်းတော်ထဲမှာအံ့ဩရတာဖြစ်တယ်အာမင်ဒီနေ့အံ့ဩဖို့ရအရာတွေကကျမတို့ဖယားတခင်မျက်မှောက်တော်သေးမှာညာဆိုတာရှေ့ဘာလို့ဆိုသူကိုယ်တိုင်ကအံ့ဩဖွယ်ရဖယားတခင်ဖြစ်တယ်ကျမတို့သူ့ကိုစိတ်ဝင်မကုန်နိုင်လောက်အောင်အံ့ဩဖွယ်ရအရာတွေနဲ့ပြည့်စုံနေဖယားတခင်ပဲဖြစ်တယ်အာမင်အဲ့တော့ဥပုံနေမှာကျမတို့ကဘာလုပ်ရမလဲကျမတို့ညီဝတ်စွာနဲ့ဖယားတခင်နဲ့စကားပြောဖို့ရန်အတွက်ဖြစ်တယ်ဖယားကိုကိုယ်ွယ်ရင်းနဲ့ဖယားကြီးမြတ်ခြင်းကိုကျမတို့မြင်ဖို့ရန်အတွက်ဖြစ်တယ်အဲ့တော့အလုပ်တစ်ခုလုပ်တယ်လို့မျိုးငါနိုင်ဝက်ကိုကိုွယ်မယ်ငါနော်နိုင်ဝက်ဆူတောင်းမယ်ငါနိုင်ဝက်ကျန်းစာဖတ်မယ်ဆိုရဲအရာမျိုးပဲမဟုတ်ဖဲနဲ့အိုကိုရောကျွန်ုပ်ကိုအံ့ဩစီပါကိုရောကျွန်ုပ်ရဲ့နှလုံးသားကိုစကားပြောပါကျမတို့ rush မဖြစ်ဖဲနဲ့အလျင်မလိုပဲနဲ့ဖရာသခင်တင့်ကိုအံ့ဩစီဖို့ရတဲ့သူရဲ့ကြီးမြတ်ခြင်းကိုသူရဲ့ဘုန်းတော်ကိုဖွင့်ပြဖို့ရတဲ့အာရနဲ့အေးဝလိုပဲပထမအဆုံးနေ့မှာဘာမှမလုပ်ရဖယားကသူတို့အံ့ဩစေတာဖြစ်တယ်အားလုံးကအင်းဒီမှာဝါဝါဝါဆိုဖယားတကယ်ဘုန်းတော်ကိုသူတို့ကဖူးမြင်ရတာဖြစ်တယ်တနေ့လုံးမှာဖယားကသူတို့သူ့ရဲ့ဘုန်းတော်တွေမှာလွှမ်းခြုံပေးထားတယ်ဒီနေ့လေဖယားကသူ့ရဲ့ဘုန်းတော်တွေမှာလွှမ်းခြုံပေးခြင်းနဲ့အဲ့နေရာတနေ့ကျမနဲ့နေရမယ့်အရက်ပဲဖြစ်တယ်ဟာလေလုယာအဲ့ဒီဘုန်းတော်ထဲမှာသင်တို့ဖယားတခင်ကအံ့ဩဇေမာဖြစ်တယ်အဲ့ဒီဘုန်းတော်ကိုကျမတို့ကနေရာပေးဖို့လိုတယ်ဘုရားမျက်နှာကိုရှာဖွေဖို့လိုတယ်တင်တူးရဲတော်လကောင်တင်မိသားစုနဲ့တော်လကောင်မိသားစုရှိတဲ့သူတွေကတော့မိသားစုနဲ့အတူတိုးဝင်ပါအာပိကျန်တယ်ဘာကြောင့်လဲဆိုတော့အာရနဲ့အေဝါအတူတကွဘုရားမျက်မှောက်တော်ထဲမှာတိုးဝင်ကြရတာဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်အတင်မိသားစုဝင်ရှိရဆိုမိသားစုနဲ့အတူတိုးဝင်ပါဘာကြောင့်မလို့ကျမဒီလိုပြောလဲဆိုတော့ဘုရားသခင်ကဥပုံနေမှာတဲ့နေသူနဲ့မိတ္တဟာယဖွင့်ရုံနဲ့မကောက်ကျမတို့အချင်းချင်းနဲ့လဲမိတ္တဟာယဖွင့်စီချင်တာဖြစ်တယ်။ဘုရားကလူကိုဖန်ဆင်းတဲ့အခါမှာလူကတယောက်တည်းမနေကောင်းနဲ့နော်။အရာခသိမ့်ကိုဘုရားကကောင်းနေကောင်းနေလို့သူဖန်ဆင်းတဲ့အခါပြီးတိုင်းမှာပြောတယ်။နေကိုဖန်ဆင်းပြီးတဲ့အခါကောင်းနေလို့ပြောတယ်။နော်ဘုရားကတတော်ဝါတွေဖန်ဆင်းပြီးတဲ့အခါမှာလဲကောင်းနေလို့ပြောတယ်။ဒါပေမဲ့လူကိုဖန်ဆင်းတဲ့အခါမှာတော့ it is not goodfor man to be alone it is not good no မကောင်းဘူးတဲ့ it is not good for man to be alone မြို့သားတယောက်တည်းရှိရမကောင်းဘူးတဲ့ဖခင်ခင်ဒါနဲ့ဖခင်ခင်အေးဝဖန်ဆင်းပေးအဲ့တော့ကြည့်ပါဖခင်ခင်ကတူးတယ်နေဖို့ရန်အတွက်တူးတယ်ပဲသွားလာဖို့ရန်အတွက်အလိုမရှိဘူးဖြစ်တယ်ကျမတို့ကိုတကယ်အတိုင်းအဝိုင်းနဲ့နေထိုင်ဖို့ရန်အတွက်ဖခင်ခင်တကယ်ပဲအလိုရှိရဖြစ်တယ်အဲ့တော့ဥပုံနေမှာကျွန်တော်ကျမတယောက်တည်းဖျားမျက်မှောက်တော်ရဲ့တိုးဝင်ရမှာတခါတည်းမှဖျားမျက်မှောက်တော်ရဲ့တင်တယောက်တည်းတိုးဝင်မှုလိုအပ်တဲ့ချိန်ကြီးရှိပါတယ်ဒါပေမဲ့တင်မိသားစုတွေနဲ့အတူတိုးဝင်မှာခရီးယံညီကိုမောင်နှမအတိုင်းဝိုင်းနေရှိတယ်ဆိုရင်လည်းသူတို့နဲ့အတူတူတိုးဝင်လို့ရတာဖြစ်တယ်အတူတူကဖျားဘုန်းတော်တဲ့ကိုတိုးဝင်မှာအာမင်တတိယအနေနဲ့ကတော့ကျမတို့ဟာဥပုံနဲ့မှာဘာလုပ်ရမလဲဖျားသခင်ကိုစိတ်ချရမှာဖြစ်တယ်ဣဒရီလာလူတွေကိုဖျားသခင်ကအေကုတုပြင်ကနေခါနံပြီခေါ်လာတဲ့ခါမှာတိုးရဲမှာသူတို့ကိုမာနမုတ်ကိုချပြီးတော့ကျွေးမွေးရ
ဖျားခင်ရဲ့ကျွေးမွေးခြင်းဖြစ်တယ်။ဒါပေမဲ့သူတို့ကိုဥပုံလေးနဲ့ဆိုင်တဲ့ပြည့်ညက်တွေဖျားခင်ကပေးတယ်။ဖျားခင်ကသူတို့ကိုမာနမုတ်ကိုနေ့တိုင်းမှာချပေးတယ်။ဒါပေမဲ့တနေ့စားတနေ့ပဲကောက်ရမယ်။မနှက်ဖြန်နေအတွက်ကြိုပြီးတော့မကောက်ရ။ဖျားခင်သူတို့ကိုနေ့တိုင်းမှာတစ္ဆာရှိရှိဖျားထောက်ပတ်မယ်ဆိုရဲရအောင်စိတ်ချစေချင်တယ်။အဲ့တော့သူတို့ကနေ့တိုင်းမှာကောက်ရတယ်။ဒါပေမဲ့အချို့လူတွေကလောဘတက်တယ်။မနှက်ဖြန်နေကြဖျားမချပေးရင်ဘယ်လိုလုပ်မလဲဆိုပြီးတော့မာနမုတ်ပို့ပြီးတော့ကောက်ထားအဲ့ဒီခါမှာဘာဖြစ်သွားလဲဆိုတော့အဲ့ဒီအရာကြီးကပုတ်တိုးသွားပြီးတော့လောက်တွေထွက်လာเนาะအဲ့တော့ဖခင်ကသူတို့ဆုံးမတယ်နေ့တိုင်းမှာငါထောက်ပံ့မယ်ဆိုရဲရစိတ်ချပြီးတော့တက်ရှင်ပါတဲ့အာမင်တမင်သူတို့ကခုနှစ်မြောက်တဲ့နေ့မှာကြတော့ဖခင်ကဥပုသ်ဆောင်ရမယ်လို့ပြောတယ်သူတို့အဲ့တော့ခုနှစ်မြောက်တဲ့နေ့မှာသင်တို့ဟာဘာမှမလုပ်ရဘူးမာနမုတ်ကောက်တဲ့အလုပ်ကိုလည်းမလုပ်ရငြိမ်းဝှက်စွာနေရမယ်အဲ့တော့6ရက်နေ့ကလေးကနေပြီးတော့ဖခင်ကနှစမာနမုတ်ကိုပို့ပေးတယ်ပို့ပေးတဲ့အခါမှာသူတို့ကကြိုပြီးကောက်ထားလို့ရတယ်သူတို့လို့ကောက်ထားတယ်ဆိုရင်အဲ့ဒီရမတိုးသွားအခြားနေ့မှာပို့ပြီးကောက်ထားရင်တိုးသွားပြီမဲ့6ရက်မြောက်တဲ့နေ့တိုင်းမှာပို့ပြီးကောက်ထားရင်မတိုးဘူးဖြစ်တယ်အဲ့ဒီရကဖခင်ကတွေ့လူတွေကိုတွန်တင်ခြင်းနဲ့အရာရှိတယ်9ရက်မြောက်တဲ့နေ့တိုင်းဟာသူတို့အနားယူရမယ့်နေ့ဖြစ်တယ်အဲ့ဒီနေ့တော့သူတို့သင်တို့လိုအပ်တဲ့အစားတောက်သင်တို့လိုအပ်တဲ့အရာမှန်သမျှငါဟာကြိုတင်ပြီးတော့ထောက်ပတ်မယ်ပြောပါဦးကြိုတင်ပြီးတော့ထောက်ပတ်မယ်အာမင်အဲ့တော့ကျိုးလူတွေကဘာမှမလုပ်ဘဲနေလို့ရှိရင်ငါတို့ဆုံးရှုံးသွားရင်ဘယ်လိုလုပ်မလဲဆိုပြီးကြောက်တဲ့လူတွေပြောပြပြစီဖယားခင်စိတ်ချပါဖယားခင်မိတ်ဆွေကိုသူ့ကိုအားကိုးပြီးအသက်ရှင်နေသူဖြစ်စေချင်တယ်ဖယားခင်ကြိုတင်ပြီးတော့တင့်ကိုကောင်းချီးပေးမယ်တယ်လုံးမလုံးပေမဲ့ဖခင်ကတင့်အတွက်အလုံးလုတ်ပေးမှဖြစ်တယ်အချို့ကငါမလုပ်လို့ရှိရင်သူများငါ့ကိုကြော်သွားမှာပေါ့ဆိုပြီးအတွေးခုံမျိုးရှိကြငါကြံခဲ့မှာပေါ့ဆိုပြီးအတွေးခုံမျိုးရှိကြအာရန်ကအေးဝါကိုဖခင်ဖန်ဆင်းတဲ့အချိန်မှာဖခင်အာရန်ကိုကြီးစွာသောအိပ်ပျော်ခြင်းနဲ့အိပ်ပျော်စေတယ်လို့ကျမ်းစာထဲမှာရေးထားတယ်အဲ့ဒါဘာလဲဆိုတော့အနားယူခြင်းဖြစ်တယ်အာရန်ကလုံးလုံးအိပ်ပျော်ကြည်စွာတော့အိပ်ပျော်ချင်အဲ့လိုမျိုးအိပ်ပျော်နေတဲ့အချိန်မှာလူကလာအိပ်ပျော်မယ်ဖခင်ကအလုံးလုံးနေအာရန်ရဲ့ရိုးကိုထုတ်ပြီးတော့အေးဝဆိုတဲ့အာရန်လိုအပ်တဲ့အထောက်အမကိုပြင်ဆင်ပေးတယ်ဖခင်ကကြည့်အဲ့ဖခင်ကလူသားကိုစိတ်ချစေချင်တယ်သင်အနာယူနေပြီမယ်ငါတင့်ကိုပြင်ဆင်ပေးနေငါလှုပ်ဆောင်နေတယ်သင်အနာယူရမယ်နေ့ရက်အတွက်လေကြိုတင်ပြီးတော့ငါဒီကောင်းကြီးပေးနိုင်တဲ့ဖခင်ဖြစ်တယ်။ဘာလို့ဖခင်ကသူ့ရဲ့လူတွေကိုနားခိုင်းတယ်လဲဆိုသူ့ရဲ့လူတွေသိစေချင်တယ်။ဟုတ်တယ်ဖခင်ကတော့အဲ့လူတွေကိုအနားယူခြင်းအပြင်သူတို့ကျမ်းမာရေးအတွက်တော်လကသူတို့ရဲ့စိတ်ပိုင်းဆိုင်ရာသူတို့ရဲ့ဝိညာဉ်ရေးဆိုင်ရာအတွက်အနားယူမှုကလိုအပ်တဲ့အတွက်ကြောင့်နားခိုင်းတာဖြစ်တယ်လို့သူနဲ့ယဉ်နီးမှုရဖို့ရန်အတွက်နားခိုင်းတာဖြစ်တယ်လို့နောက်တစ်ခုကတော့ဖခင်ကလူသားကိုသိစေချင်တဲ့အရာဖျားသခင်ကတင်တို့ကိုထောက်ပံ့တော်သူဖြစ်တယ်။ဖျားသခင်ကတင်တို့ရဲ့အားကိုးရာဖြစ်တယ်ဆိုရသိစေချင်လို့ဖြစ်တယ်။လူကြော်ရငါလုံးမငါစားရမှာငါမလုံးရင်ငါဘာမှမရတော့ဘူးဆိုတဲ့အတွေးခေါ်ရှိရ။ဟဲ့မဟုတ်ဘူး။တင်တို့မလုံးတဲ့အချိန်မှာပင်လေငါတင်တို့ကိုကျွေးနိုင်တယ်။တင်တို့မလုံးတဲ့အချိန်မှာပင်လေငါတင်တို့ထောက်ပံ့နိုင်ရယ်ဆိုတဲ့အရာဖျားသခင်တို့သိစေချင်လို့ဖြစ်တယ်။ဖျားသခင်6ရက်လုံးတော့အလုံးလုံးခိုင်းတယ်။လုံးရတဲ့အချိန်ရှိရ။ဖခင်သိစေချင်တယ်။တင်းတို့လှုပ်လို့ပဲတင်းတို့ကကောင်းကြီးခံစားရတာမို့။ငါဟာတင်းတို့ကိုထောက်ပံ့နိုင်တဲ့ဖခင်ဖြစ်တယ်။ဟာလေလုယာအာမင်။အဲ့တော့အနာမယူတဲ့သူတွေကဘာဖြစ်လာလဲသိလား။ကိုကိုကိုဘခုပြုတဲ့သူတွေဖြစ်လာ။ကိုရဲ့ခွန်အားအပေါ်မှာပဲမတ်တက်ရက်ပြီးမာနာကြီးတဲ့သူတွေဖြစ်လာတတ်တယ်။အဲ့ဒီအဖွဲ့ထဲမှာမိတ်ဆွေမပါဖို့ရန်အတွက်ဖခင်မဆပါစေ။စာတင်ပြီးတော့ဖခင်သခင်နဲ့ငြိမ်ဝတ်စွာအနားယူတတ်တဲ့သူဖြစ်ပါစေ။အာမင်။ပြောအောင် trust စိတ်ချမှုနဲ့တွားတဲ့သူဖြစ်ရအောင်။အာမင်။အဲ့ဒီဣသရေလလူတွေဖခင်တင်ပေးရ။သူတို့ဟာ9ရက်မှာ6ရက်ပြီးတဲ့အခါ9ရက်မြောက်တိုင်းမှာအနားယူရတယ်လို့နှစ်နှစ်ပတ်သက်ပြီးတော့လေ9နှစ်မြောက်တိုင်းမှာသူတို့ဟာအနားယူရတယ်တနှစ်လုံးနားရ9ရက်မြောက်တိုင်းမှာတရက်နားရတယ်9နှစ်မြောက်တိုင်းမှာ
တစ်နှစ်နားရတယ်အဲ့တော့နားရတဲ့ရက်ရှိတယ်နားရတဲ့နှစ်ရှိတယ်ဖြည့်လွတ်ရတဲ့အရာရှိတယ်အဲ့တော့ဥပုံနေ့ကတော့ဘာအတွက်လဲဆိုတော့လူရဲ့ခန္ဓာကျမ်းပါဖို့စိတ်ပိုင်းဆိုင်ရာကျမ်းပါဖို့ဝိညာဉ်ပိုင်းဆိုင်ရာကျမ်းပါဖို့ရန်အတွက်ဖြစ်တယ်ဥပုံနှစ်ကတော့မြေနေတရိတ်ဆန်နေကျမ်းပါဖို့ရန်အတွက်ဖြစ်တယ်ရနစ်တိုင်းမှာသူတို့နားတဲ့ခါမှာသူတို့ရဲ့မြေတွေကပိုပြီးမြေဩဇာကောင်းလာ။၆နှစ်လုံးလုံးလုပ်တယ်၊၇နှစ်မြောက်ကိုဖခင်နားခိုင်းတယ်မြေတွေကပြန်ပြီးကျမ်းမာလာဖို့ရန်အတွက်ဖြစ်တယ်။ဖခင်ကပြောတယ်ဒီနေ့အနားယူတာဟာစိုးသွားဖို့မဟုတ်ဘူးပိုကောင်းဖို့ရန်အတွက်ဖြစ်တယ်။အာမင်ပြောပါဦးပိုကောင်းလာဖို့ရန်အတွက်ဖြစ်တယ်။ဒီနှစ်မှာချို့တော်သူတော်တော်များများနားရတဲ့အရာရှိရမိတ်ဆွေစိုးသွားဖို့မဟုတ်ပိုကောင်းလာဖို့ရန်အတွက်ဖြစ်တယ်။ဒီနေ့ကျမမလုပ်ပေးပဲဖခင်လုပ်နေတယ်ဆိုတော့စိတ်ချပါ hallelujah တမင် jubilee နှစ်တိုင်းမှာကတော့ခုနှစ်ခုနှစ်လီ49 50ပြည့်နှစ်တိုင်းမှာကတော့တို့ဟာဘာလုပ်ရတယ်လဲဆို jubilee year of jubilee ဆိုတဲ့နှစ်ကိုတည်တန့်ထားပြီးတော့တို့ဟာကျင်းပရတာဖြစ်တယ်အဲ့ဒီနှစ်မှာတော့တို့ဟာသူတို့ရဲ့မြေသူတို့ရဲ့ကျွန်းစီအပွားအားလုံးဟာဖြည့်လွတ်ခြင်းခံရတယ်။အကျွေးရှိတဲ့လူတွေကအကျွေးတွေအားလုံးရှော်ပေးရတယ်။ရှော်ပေးခြင်းခံစားရတယ်။မြေတွေသူများတိမ်းသွားတဲ့အကျွေးကြောင့်မလို့ဆိုရင်လည်းအဲ့ဒီမြေတွေအားလုံးကိုပြန်ရတယ်။ဘာဖြစ်လဲ? Restoration ဖြစ်တဲ့နှစ်ဖြစ်တယ်။အဲ့တော့ဖခင်သခင်ကအနာပေးတဲ့အခါမှာကျမတို့ရဲ့ခန္ဓာစိတ်ဝိညာဉ်သာမကကျမတို့ရဲ့ပိုင်ဆိုင်မှုတွေကိုလည်းတိုးပွားစေခြင်းလို့ဖြစ်တယ်။ကောင်းကြီးရစေခြင်းလို့ဖြစ်တယ်ဆိုတာနားလေစေခြင်း ਨੇ အဲ့ဒီပြင် Jubilee နှစ်မှာတော့ကျမတို့ရဲ့ relationship တွေအချင်းချင်းကြားတဲ့ relationship တွေဖြည့်လွတ်ခြင်းခံစားစေခြင်းလို့ဖြစ်တယ်။ဒီအောင်ကျမတို့ဘာမှတွေ့ရလဲဆိုရင်ဝိပုယကျမ်းထဲမှာကျမတို့မြင်ရတယ်အခန်းကြီး25အငယ်8မှာမြင်ရတယ်။ဥပုံနှစ်က9နှစ်မှာ9နှစ်တိုင်းမှာရှိရဲ့အဲ့ဒီဟာ9နှစ်မြောက်နော်49နှစ်ဆေးလို့ရှင်ရင်တို့ကဘာလို့ရလဲဆို Year of Jubilee ဆိုရင်250ပြည့်နှစ်မှာတို့ရဲ့တန့်ရှင်းရာနှစ်ဖြစ်တယ်ဘာလို့ရလဲအဲ့ဒီနှစ်မှာတပည့်သားလုံးကလွတ်ခြင်းအခွင့်ကိုကြွေးကြော်ရတပည့်သားလုံးလွတ်ခြင်းအခွင့်ကိုကြွေးကြော်ရကိုပိုင်ဆိုင်ခဲ့တဲ့အရာတွေအားလုံးကိုပြန်ရတယ်အဲ့တော့မိတ်ဆွေတည်လားဥပုံနေ့မှာတင်ဟာလေပိုင်ဆိုင်ခဲ့တဲ့အရာတွေအားလုံးပြန်ရမယ့်နေ့ဖြစ်တယ်တင်ဆုံးရှုံးရမယ့်နေ့မဟုတ်တင်အနားယူလိုက်လို့တင်ဆုံးရှုံးရမှာမဟုတ်တဲ့ပိုင်ဆိုင်ခဲ့တဲ့အရာတွေအားလုံးကိုဖယားကံပြန်ပေးတာဖြစ်တယ်။ဖယားဘက်ကပေးတာအင်းနဲ့မှလူတိုင်းကနားထောင်မှုနဲ့လှုပ်ဆောင်ရတာဖြစ်တယ်။အားလုံးသူတို့ပြန်ရကြတယ်။ဘရိနဲ့မှအဆွေအမျိုးတွေထံကိုသူတို့ပြန်လို့ရတယ်။ဆွေမျိုးတွေထံပြန်ပြီးတော့သူတို့ဘာလုပ်တာလဲ။အတူတကွာစားသုံးကြတယ်။အတူတကွာမိတ္တဟာယဖွဲ့ကြတာဖြစ်တယ်။အဲဥပုံနဲ့မှကျမတို့ဟာတနေ့လုံးမှဟုတ်လားကျန်းစာပဲဖတ်ဖို့ရန်တော့မဟုတ်ပါဘူး။ကျန်းစာဖတ်ခြင်းကလည်းအရေးကြီးပါတယ်ဒါပေမဲ့အချို့ကဘာသာရေးဆန်ဆန်သွေးခေါ်ကြလို့ဖြစ်တယ်တနေ့လုံးမှာဖယားသခင်ကသူ့လဲချိန်ပေးပြီးတော့မိတ်ဆွေဆွေမျိုးတွေနဲ့လေမိတ္တဟာယဖွဲ့ဖို့ရန်တော့အလိုရှိရဆိုတော့ကျမတို့မြင်တွေ့ရတယ်ဖယားသခင်ကတဦးနဲ့တဦးရဲ့ယဉ်နိမှုတွေကိုလည်းအဲ့ဒီချိန်မှာတိဆောက်ဖို့ရန်တော့ဖြစ်တယ်ချို့လူတွေကအနားမယူဘူးမိတ်ဆွေတွေလည်းအချိန်မပေးဘူးအဲလူသားဆန်တဲ့လူတယောက်မဖြစ်လာတော့ဘူးဖြစ်တယ်သူကအလုတ်တမားစိတ်သက်ပဲရှိရောလူသားဆန်တဲ့စိတ်သက်အချင်းချင်းချစ်တဲ့မြစ်တာစိတ်သက်တွေကုံဆုံးလာတယ်ဆိုတော့ကျမတို့မြင်ရတယ်အဲ့တော့အဲ့ဒီနှစ်မှာဆိုရင်သူတို့ကအဆွေမျိုးတွေရဲ့ထံကိုပြန်ရတယ်အတူတူကစားသုံးရတယ်မိသားဖွဲ့ရတယ်အဲ့ဒီပြင်အဲ့ဒီနှစ်မှာဆိုရင်နံပါတ်5အနေနဲ့သူတို့လဲမလုပ်ရဘူးဖြစ်တယ်ဘာအလုံးမှသူတို့မလုပ်ရမလုပ်ပေမဲ့လေဖခင်ကသူတို့ကိုချိုးတင်ပြီးတော့ကောင်းချီးပေးတယ်ဖခင်သူတို့ကိုထောက်ပံ့တယ်အာမင်ပြီးတော့အဲ့ဒီနှစ်ကသူတို့အတွက်တန့်ရှင်းတဲ့နှစ်ဖြစ်တယ်အဲ့ဒီနှစ်မှာနော်အလိုလိုရတဲ့အသီးအနှံကိုစားလို့ရတယ်ဖခင်ကျန်တို့အတွက်ဘာဖြစ်လဲတိုးပွားစေတယ်တဲ့နော်အဲ့ဒီမှာဆိုရင်ကျမတို့ဝိပုယကျမ်းအခန်းကြီး25အငယ်20နဲ့22မှာဆိုရင်ဖခင်ကျန်တို့စားလောက်ဖို့ရဲ့အတွက်အသီးအနှံတွေကိုနမိတ်လက္ခဏာနဲ့အစပေါင်းများစွာတိုးပွားစေတယ်အာမင်မိတ်ဆွေသင်ဟာဖခင်စကားကိုနားထောင်ပြီးနားတယ်ဆိုရင်တိုးပွားခြင်းဖြစ်လိမ့်မယ်ဒါပေမဲ့သင်ဟာဖခင်စကားကိုနားထောင်ပြီးတော့မနားဘူးနာမထောင်မှုဆိုရင်တော့တိုးပွားခြင်းသင်တယ်မှာမြင်ရမှာမဟုတ်ဘူးဖြစ်တယ်အာမင်တိုးပွားခြင်းဆိုတော့သင်လုပ်လို့ရတာမဟုတ်သင်နားထောင်လို့ရတာဖြစ်တယ်
Hallelujah. Piro, any nema, no, through a jubilant nema. A young way would room a pew yabu. A young way would mabu yabu. A nema pay a top engine up in me. Through a satom yara today. She a ya, bow ya, alunga, through satom puyan drop today. Young way pow gabu yan drum, hope who's what tomorrow near it. Piro, a nema, the young lady yale, minyanze yabu. The other yiji bari. Tomorrow di. And now you re a kama. The only day out, Nizabu Yandrum, hope who said it. Now you re a kama, poor Birochmar, the only day of Chilla, we end up chillari. Babylon Luria, a tarichi gong jali. Babylon, the only day of machine, I'm pijali as well. A chain may be at the jump chitter. Maisway. Then the gave a paya alluciate, ne wuswa, name is so ye. Then had Luri lechen I lame. But when you mash ye a yari to the Jesus or Chimon Lama Pide. But when you mash ye mace really to the Jesus or Chimon Maro, I did do it in Chennai Lama Po. Then I, but when you shed a yari to Hamam Yemu, then Lucia shed a logo when Yeni de Suyen, a little then to Chisiam a hole, then to a show tolo with them Yama Pide. And a then to a gongi pit a Lureo, then chain baby door, Jimmy Suyen. Through Jide Kamba, man comes on Yenis with the Chile Nida do Walla Mapide. Hallelujah. Amen. Yeshua Christ go rai mi ji ma la de a chei ma tu go rai ha ana yu rei so jama ro mi ya de yeshua a lo lo de da mai yeshua go rai nya ba de ma tu ha tei sai swa ne da bei ro ri ja de ya le tu that twa pi lo khmi ro ne tu twa bi a chei yu rei so mi ya de ne ne so so rai ma le yeshua nyin wut swa ni phaya de kin ne a chei yu rei so ya de jama ro myin twei ya da phit de yeshua a lo myo lo de kha ba phit la le tu ye na long da khmi ro ye na long da ne that tu phit la That's how Yeshua pure. Nagare. Go hojin at the elm, hobble. Go lochin a yellow dam, hobble. Camino tan jar the meow da pure. Camino look kind a yagobe, nalo de. Mishwe, a good ludia, yamya lowly, calmly, sore, kitchirema, yawny jabby pit. Tomorrow, yamya low dang gownam, hoba. Paya look kinda, would jabby look da gabby, gowna pibai. And paya look kinda a yaw, jabu yandra, payan and misswe a chain baba. Paya low kind out, then low yin. Then I'm in jinny, bo yabby pity. Eddie come out, then man can eat the gow with the point at Kamabe, then man can eat om in jinny yala my pity. Ame? Ero? Jamarua, the car I on a punji me, she the meat all along the punji miss from Euro, Malubani. Man can eat the gow, pia po biabazi. Man can eat to pia them be my pity. Eddie come out, then to our mission the God the point I'm upset. Hallelujah. Paya at them with Jabu under a chain beba. Ero, Jamaru di, and now you boy under a chain beya. Two of your is ever been my name, eh? Ubonia, Saninilla, Dunning and Rinilla, Sadapin, Luriha, Nimu Shijara, Pide, Vijabanine, Abi Jene. Did that yet the yego, about time I paid Haba. Jamaru dragaro, nee, Dangaro, Jamaru drag. A cool chain ha. Ubo nebe pide. A really so ye should quit or piaga. Jamari a tere mania junia pide. Ubo nega ye should quit or be pide. Ye should got Jamari a na usia a jam pide. Ye should she read to jar. Jamaru di. Nin's agent alone on a lumia beo. Jamaru ne wo yari a quin wo yabi pide. De jin la malagang. Anayoga y la malagang. Sin ye jin y la malagang. Lumia beo. Ye wo chin quin yabi pide. Near Dangaro Jamaru Dread. Ne would they near Pipulu at it. Amen. Near Dama say Chabulure. Piagging out Taupame. Piagging out Gongji Bemis Ray. Say Cham Shibu Yandra Lu adapted it. The men Jamaru Abbe, the Bama de Yedo de Ha Ubuni at what didn't hazi chin. Daga Pinya Dorego Piantuara home. Pinya Dosura Pog de Kama Soma Buddha Piatara Ram home. May Lou yet gong joe to appear tata be up to day. Rutinga, Vinador sound shall may, so ye, then gong joe can zaya mari. Rutinga, only sound shall this with then drop babe shed, then a joe drop shed. Massam shall booze on your baby and malay. Oh, day, Piat can't come in anything, bong the loma chabao, they can't yet to a marum hoba. Damn it, then a joe drop babe shed. Chuluri, Pajamulu, Sija Yogari canzale, Pajamulu, Terem, and Dodari, Navy Piani, so an army you da loop shed. Ero, Tanyaku, Payada did and chain beba. Ayama, Pia Pansentare Yari
တဘာဝပတ်ဝန်းကျင်မိသားစုလုပ်ငန်းအရာခက်သေးတို့ကျေးဇူးတော်ချီးမွမ်းဖို့ဖြစ်တယ်။အဲ့ဒီအရာတွေကိုကြည်ပကြည်နူးဖို့ရန်အတွက်ဖြစ်တယ်။အာမင်။အချို့လူတွေကအလုတ်ပဲလုပ်တာ။အဲ့ဒီအလုတ်ကရလာတဲ့အကျိုးကိုတခါမှသူတို့မခံစားရဘူး။ပတ်စံတွေတော့ရှာနေရပဲ။ဒါပေမဲ့ရလာတဲ့ပတ်စံတခါမှလည်းသုံးခွင့်မရဘူး။ဟုတ်လား။မိသားစုတွေကနားမှာရှင်နေပဲအဲ့မိသားစုနဲ့ကြည်နူးခွင့်မရဘူး။အဲ့လိုမျိုးတော့မဖြစ်စေနဲ့ဘဝမှာ။တည်တံ့ချိန်ပေးပါ။ပြီးရင်ကျမတို့အဲ့ရမှာဖခင်ရဲ့ဘုန်းတော်တွေတိုးဝင်မှုရန်အတွက်ဖြစ်တယ်ဖခင်ရဲ့လှပခြင်းနဲ့အံ့ဩဝေကောင်းခြင်းဖူးမြင်မှုရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျမတို့အဲ့ဒီအတွက်သီးသန့်အချိန်ပေးပါပြီးတော့နောက်တစ်ခုကျမအနေနဲ့အားပေးခြင်းနဲ့အရာကတော့ကျမတို့ဒီနေ့ရက်တိုင်းမှာလေသီးသန့်ဖခင်သခင်အတွက်အချိန်အနားယူတဲ့အချိန်ပေးဖို့ရန်တော့လိုအပ်တယ်တပတ်မှာတစ်ရက်ပဲမဟုတ်ပါဘူးနေ့တိုင်းမှာလေအနားယူတဲ့အချိန်ရှိဖို့လိုတယ်အဲ့တော့ညဘက်အိတ်တဲ့အခါတွေမှာလည်းဒါဟာတဲ့အနားယူခြင်းဖြစ်တယ်အချို့လူတွေကမအိတ်ချင်ဘူးတဲ့နော်တရက်မှာ3နာရီ4နာရီလောက်အိမ်ရပြီတဲ့နော်မလွတ်ပါနဲ့အေးရောဝအိတ်ဖို့ကလည်းအရေးကြီးပါတယ်နော်အဲ့တော့ကျမတို့အိတ်လွန်တာလည်းမကောင်းဘူးပေါ့နော်အချို့ကျလည်းအိတ်တာအရင်ရှည်သွားတယ်အဲ့ဒါလည်းမကောင်းနော်အိတ်လွန်လည်းယောဂါရတတ်တယ်ဆိုတော့မမေ့ပါနဲ့ဒါပေမဲ့အိတ်အရင်နေတာလည်းမကောင်းဘူးဖြစ်တယ်နော်အဲ့တော့ကျမတို့ဒီအိတ်ဒီဝဝလည်းအိတ်ဖို့လိုသလိုနောက်တစ်ခုကတော့အိတ်တိုင်းအိတ်တာတစ်ခုလေးလည်းမဟုတ်ပါဘူးဖခင်ရဲ့အထဲထဲမှာတကယ်အနားယူတတ်ဖို့လိုပါတယ်ကျမတို့ရဲ့တည်တဲ့အချိန်တွေဟာနေ့ရက်တိုင်းမှာမနှက်ဖြစ်စေချို့တွေကလည်းမနှက်အချိန်မနှက်သမားတွေမဟုတ်ဘူးညသမားတွေရှိရဲ့ညဘက်ဖြစ်ပါစေတည်တဲ့ညင်ဝတ်စွာနဲ့ဖခင်ရဲ့ရှေ့မှောက်မှာနေဖို့ရန်အတွက်အချိန်ပေးဖို့လိုအပ်တယ်အဲ့ဒီအရာကတင်ရဘဝကိုပို့ပြီးတော့ထူးခြားလာစေမယ်ဆိုတာကိုစိတ်ချပါအာမင်ပြီးတော့ကျမအနေနဲ့နောက်တစ်ခုအားပေးကျွန်တော်လာတိုင်းမှာလေးပဲညီဝတ်ဆောင်နဲ့ဖခင်ရှိမှနေဖို့အတွက်အချိန်ပေးကြည့်ပါတဖခင်ခင်နဲ့ပတ်သက်ပြီးတော့ reflect လုပ်ပါဖခင်ကြီးကောင်းမြတ်ခြင်းတွေကိုသွေးတော်ဆင်ခြင်းပါပြီးတော့အနာဂတ်မှာဖခင်ဘာလုပ်စီခြင်းလဲဆိုတဲ့အရာနောက်လာမှာဖခင်ဘာလုပ်စီခြင်းလဲအရာဆိုတဲ့အရာတွေကိုဆင်ခြင်းပါနှစ်တိုင်းမှာလေထုံနည်း၎င်းပဲကျမတို့လုံးဆောင်ကြည့်ပါတင်းသက်တာမှာဖခင်နဲ့ပို့ပြီးချိန်ယူလေးလေးဖခင်ရဲ့ထဲမှာအနာယူလေးလေးဖခင်ပေးထားတဲ့ကောင်းကြီးတွေကိုဆင်ခြင်ပြီးကျေးဇူးတော်ချီးမွမ်းလေးလေးတင်းတက်တာထူးခြားစွာနဲ့ပြောင်းလဲမှုတွေခံစားရလေးလေးဖြစ်လာမယ်လို့ကျမအနေနဲ့အထူးပဲယုံကြည်တာဖြစ်တယ်ဒီဥစ္စာတော့ဟုတ်တယ်ကျမ်းစာထဲမှာတော့ဒီလိုမျိုးပုံစံနဲ့သွားပါလို့တော့အတိအကျကြီးတော့မပြောထားပါဘူးဒါပေမဲ့ဖခင်ကကျမတို့ကိုနားခိုင်းတာတော့သိချတယ်အနာယူတတ်ဖို့လိုတယ်နောက်တစ်ခုကတော့မှန်ကန်စွာနဲ့နာတပူရံတော့လေလိုအပ်ပါတယ်အဲ့တော့ဖခင်ခင်နဲ့အတူတူနားယူခြင်းအဖြစ်မိတ်ဆွေရဲ့အသက်တာထဲမှာငြိမ်သက်ခြင်းဝမ်းမြောက်ပျော်ရွှင်ခြင်းတွေခံစားပြီးတော့သင်ရဲ့အသက်တာကအောင်မြင်တိုးတက်တဲ့အသက်တာဖြစ်လာလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်ပါတယ်အဲ့တော့ကျွန်မနဲ့အတူဆုတောင်းရအောင်โอเคလို့သင်ဟာအနာမယူတတ်ဘူးဆိုရင်ဒီနေ့သင်ရဲ့အသက်တာကိုဖခင်မဆပေးဖို့ဆုတောင်းပါကိုယ့်ရဲ့ပြစ်တွေဝန်ချတောင်းပန်ပါအနာမယူခြင်းဟာလည်းအဖြစ်ပဲဖြစ်တယ်။ဖခင်ကိုအားကိုးဖို့ထက်ကိုယ့်ကိုအားကိုးနေလို့ဖြစ်တယ်။ကိုယ့်ကိုပိုစိတ်ချနေလို့ဖြစ်တယ်။အဲဒီပြစ်တွေကျမတို့ဝန်ချတောင်းပန်ရအောင်။ဖခင်ကပဲအရာခတ်သိမ်းကိုတိုးပွားစေတော်သူ၊ကောင်းချီးပေးတော်သူဖြစ်တယ်။ဟာလေလုယ။ဖခင်ရဲ့ထဲမှာသင်စိတ်ချပါ။ယေရှုကသင်ကိုတတ်ဆွမ်းနိုင်တဲ့အခွင့်အရေးပေးခါပြီးပြီဖြစ်တယ်။ယေရှုကိုယ်တိုင်လည်းသင်အတွက်လုပ်ပေးပြီးပြီဖြစ်တယ်။ဒီအရာအထဲမှာစိတ်ချပါအာမင်အဲ့တော့အတူတကွာကျမနဲ့အတူဆုတောင်းရဟာလေလုယာခိုရာမာရှီတီယန်ဒါလာဘာစေခေရေရေဟိုရာပပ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 ရှီရီယန်ဒါလာဘာရေထာလာမာစေခေရေဖယားသခင်ကိုရောကိုကျေးဇူးတင်တယ်ကိုရောဟာအလုံးကောင်းမြတ်သောဖယားသခင်ဖြစ်ပါတယ်ကိုရောဟာကျွန်ုပ်တို့ရဲ့အသက်တာကိုကိုရောရဲ့ကောင်းမြတ်ခြင်းကိုရောရဲ့ကျေးဇူးပြုခြင်းနေနဲ့အမြဲအစဉ်လွှမ်းမိုးတော်သူဖြစ်ပါတယ်ကိုရောဟာသမီးတို့ရဲ့အသက်တာသမီးတို့ပတ်ဝန်းကျင်မှာမြောင်များဆိုတော့ကောင်းကြီးမင်္ဂလာတွေကိုသမီးတို့အတွက်ထားတာပေးထားပါတယ်ဒါပေမဲ့သမီးတို့မမြင်ခဲ့တဲ့အရာတွေသမီးတို့ရဲ့အရာပေါ်မှာကြည်နူးရမယ့်အစာအဲ့ဒီကျေးဇူးတွေကိုရည်တွက်ချီးမွမ်းရမယ့်အစာပြည့်တနာတွေကိုပဲရည်တွက်ခဲ့တဲ့အရာတွေတတောင်းပန်ပါတယ်အရာခက်သိမ်းကိုကိုယ်တိုင်ထိန်းချုပ်ဖို့ရန်အတွက်စဉ်းစားပြီးတော့ကိုတို့ပေးထားတဲ့အချိန်ကိုတန့်ရှင်းစီပြီးကိုတို့နဲ့အတူအချိန်ယူဖို့ရန်အတွက်ဆန္ဒမရှိခဲ့တဲ့အချိန်များတယ်တောင်းပန်ပါတယ်ဖာအဲ့ဒီနှလုံးသားတွေဟာမာကြောပြီးတော့သူတပောက်ချစ်ဖို့ထက်ကိုရဲ့အလိုပြည့်စုံဖို့ရန်အတွက်ပဲစဉ်းစားတဲ့အရာများတော်လည်းတောင်းပန်ပါတယ်။ဒီနေ့ကိုရောမှန်ကန်စွာနဲ့ကိုရဲ့ရှေ့မှောက်မှာ
อุบงนี่อยู่ดับบามีจังตมิโรมาซารอมูบาตะเกเบโกโรเยอะเทมาอนาอยู่ดับพูยันตรมาซารอมูบาตมิโรเยอะตัตตาฮาโกโรอโลชิเดอะไตนูญะเนนะลงดาโกโรอโลชิเดอะไตเจซุโรฉิมวนตะเตนะลงดาโกโรเนอะตุตุลั้นชอกตะตอนะลงดาผิดซีรอมูบาจุนโรเนอะตุชิรอมูบาอะพาไอ้ตุดิมาชิเนญีโกมารมาเตี่ยวชิ้นซีไดโกโรมาซาบาสกาเปียวรอมูบาตรุเยอะตัตตาเดมาโกโรโปบิโรโกโรเนอะฉิ่งเปตับพูโกโรเยอะอะเทเดมา อนาอยู่เนี่ยลุ่ซองตัดผู้ยันตรมาซารอมูบาพระพยาธิคินพยาธิคินอ่ะเปียวเลยตึงโหตึงหาอาเนจินเนี่ยซาปิวมาหมดอาปิจินเนี่ยซาปิวมาဖြစ်တယ်နေတိုင်းနေတိုင်းဟာအနာယူခြင်းနဲ့အစားပြုရမှာဖြစ်တယ်အနာယူခြင်းနဲ့ကနေတွားရမှာဖြစ်တယ်အဲ့တော့ဘုရားသခင်နားတက်တဲ့ နှလုံးသားကိုပေးပါသရေနှလုံးသားထဲမှာငြိမ်ဝှက်ခြင်းကိုဖြည့်ပေးတော်မူပါယေရှုနာမ၌ကောင်းချီးပေးတယ်ငြိမ်သက်ခြင်းသည်သရေနှလုံးသားအုပ်ဆိုးစေယေရှုနာမ၌ကောင်းချီးပေးအထဲထဲမှာရှုပ်ထွေးခြင်းနဲ့အားလုံးလွတ်မြောက်စေဒေါသထွက်တဲ့အားလုံးကနေလွတ်မြောက်စေအားငယ်ခြင်းနဲ့အားလုံးကနေလွတ်မြောက်စေတယ်ဖခင်သူတို့လွတ်မြောက်ခြင်းပေးတော်မူပါကိုရောအနာပေးတော်မူပါသူတို့ကိုကိုရောရဲ့အထဲမှာအမှန်ကန်စွာအ
mian mi ko lo alu shi de aya go be lout daw du de phit la si ro ma jesus ro apang go chi mwa ma de yesu phya na ma de tamir sakat anan le su daw ma de pha amen amen hallelujah ayaw chin si dai phya ye a the ma sin man ne nyin wit chin wo ya shi ba si